အားလုံးပဲမင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့မြန်မာစာတွက်ပြီးကျွန်ုပ်နဲ့အချက်နှစ်ပတ်လည်နေ့ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။မြန်မာပြည်မှာမကြုံစဘူးထူးကဲစွာရေဘေးတွေ့ကြုံခဲ့ရတဲ့နှစ်တစ်နှစ်ဖြစ်ပါရစေ။ကျွန်ုပ်တို့ကြုံတိုင်းရွာကလေးရလည်းရေပတ်လည်ဝိုင်းရံလျက်မြေပြင်ကိုချိန်မတင်တာတော့ပါဘူး။ချိန်ညောင်းတက်တာတာပေါ့ကွာ။ဘောလုံးဘောလုံးမျောလာတာဘာတွေပါလဲ။သိချင်ကောက်စားကြည့်လိုက်ပါလား။တောင်သူကြီးတို့ဖို့ရွှေရင်စုတ်ရတဲ့နှစ်ဖြစ်ပေမဲ့လည်းကျွန်ုပ်နဲ့တပည့်ကျော်ဘိုက်ကလေးတို့အတွက်ကမသိမြင်မကြည့်ပြူပေမဲ့ရက်တော်တော်ကြာကြာအမဲပြေမထွက်ရတဲ့အတွက်စိန်တွေးရတဲ့ကာလဖြစ်ပါတယ်။မျက်စောင်းလှမ်းထိုးနေတယ်။မမြင်ကြအောင်စောင့်နေမှဘိုက်ကလေးကအခွင့်ကောင်းရသူတဦးရဲ့အပြုံးမျိုးဖြင့်စီးစိန်ကိုကောင်းကောင်းကြီးရမှုစိန်ခံနေတော့တယ်။ဒီတကားပဲကံကောင်းမှုသိတယ်။ဒီလိုနဲ့ကျွန်ုပ်တို့ဇေယျတပည့်နှစ်ဦးရဲ့စည်းစိမ်ကြခြင်းကိုအဘယ်နဲ့ဆိုးလို့မနာလိုဝင်တူဖြစ်ရလဲမသိဘူးမိုးရွာတဲ့နေ့တနေ့မှာကျွန်ုပ်တို့ရဲ့စည်းစိမ်ကိုဖျက်ဆီးပြလိုက်တယ်လွမ်းလိုက်တာဘယ်ကိုလွမ်းမလဲမသိဘူးထိုနေ့ကကောင်းကင်ပြင်တစ်ခုလုံးကအုပ်အုပ်ဆိုင်ဆိုင်နဲ့မိုင်းမိုင်းညူညူရှိလာပါတယ်အနောက်တောင်စီမှာမိုးတက်လျာလဲဟူဟူရရတိုက်ခတ်လျက်မိုးဆက်ကလေးတွေကစင်စက်မပြတ်ကျွန်ုပ်မြန်ရစာတွတ်ပေကိုယ်တိုင်ဝေလာဝေးပါကဟင်းမျိုးကြီးကိုနှိမ်နှင်းပေးတဲ့အတွက်အမတ်တရဂွန်ပြူလက်ဆောင်ရရှိထားတဲ့ရေဒီယိုကလေးရဲ့အတန်းကမိုးတန်လေတန်ချာမှာတိုးလိုက်ကျဲလိုက်နဲ့ရေကြီးခြင်းကြောင့်လုပ်ငန်းခွင်ကိုမဝင်နိုင်ကြတဲ့အခါစကားဝိုင်းတစ်ခုဘဟုတကြွကြွဝဝနဲ့ဥဆောင်နိုင်သူလည်းဖြစ်တဲ့ကျွန်ုပ်အိမ်မှာသာအမြဲမပြတ်လူစီနေတတ်ပါတယ်ကျွန်ုပ်ဝယုံပင်တရေကိုနှိမ်နှင်းခဲ့စင်ကပေါ့ရွာသူရွာသားတွေကတထွားကြော်ကြော်လောက်သာရှိတဲ့ပစ္စည်းလေးတွေမှာအတန်မျိုးစုံထွက်နေတာကိုတန်တောအထူးအဆန်းဖြစ်နေကြတယ်။ကြုံတိုင်းရွာကလေးမှာရေဒီယိုပထမဆုံးကင်နိုင်သူမှာကျွန်ုပ်ပင်ဖြစ်တော့ကြုံတိုင်းရွာသူရွာသားတွေကအလွန်ရှေးဆန်ပြီးတော့လွန်စွာမှရိုးသားသူတွေဖြစ်ပါတယ်။သူတို့ရဲ့ရိုးသားစွာအံ့ဩမှုကကျွန်ုပ်တို့အတွက်ကံစိုးမှုမောင်ကြခြင်းပဲ။ဒီနေ့တောင်းနေတိတိပြည့်ပြီအဖြေပေးတော့နော်။မိတော့နေပြီ။ဆရာတို့ရဲ့ကျွန်တော်တို့တော့နောက်နေငက်ပြီထမရဲ့ကျွန်ုပ်တွေ့ကနေဖြစ်သွားကအရှိကိုတွေးကြည့်ရင်ရင်လေးဟန်ဖြဲ့တပိတကကာမတကပေါ့ဗျာတောက်ညင်ကတ်စရာတော့ပြောတော့မယ်ဆရာတို့အဖို့တော့တားကောင်ရှင်နေပူစရာမလို့တော့ပြောတာတာပေါ့ကျွန်တော်မိမိကိုကိုစိတ်ကြီးဝင်မိပေမဲ့ဝမ်းသာရမယ့်အချိန်မဟုတ်တာကြောင့်ဒီလိုလဲမဟုတ်ဘူးလေခမရတို့မှလည်းစံရှိမှအသားနဲ့လဲယူလို့ရမှာပေါ့ဗျာဒါလည်းဟုတ်တာပဲကျွန်ုပ်တို့စကားကောင်းနေစဉ်မသိမြင်ဖွင့်ထားတဲ့ရေဒီယိုမှာတော်တာရှင်များရှင်မိုးလီဝတန်အထူးသတင်းကိုကြေညာပါတော့မယ်ရှင်ရွာတကြီးဦးစီကရေဒီယိုကိုစိမ့်စိမ့်ကြည့်ကနားဆိုင်ထောင်းလျက်ရှိပါတယ်မိုးလီဝတန်နဲ့ဇလားဗေဒာမှာတိုက်ထွာခြင်းများရမုတ်တုံလီဟာပုံမအားကောင်းလာပြီးကျွန်ုပ်ဟာတကြီးရဲ့အမွေရောင်ကြီးကစိတ်ထဲမှာထင်ကနေဖြစ်သွားလို့စကားဝိုင်းကိုပြန်ဆောက်တားဆွလိုက်မိတယ်ဒီလိုပေါ့တကြီးဟာရှိကြသွားတော့လေပြန်ဆိုင်လို့ရရမြည်ရည်ကြီးချင်းတတိပေးချက်သွားရရှင်များရှင်ချင်းတွင်းမြည်ရစိုးရိမ်ရဲအမတ်ကိုကြော်လွန်လာလျက်ကျွန်ုပ်စကားမဆုံးလိုက်ပါဘူးရေဒီယိုမှတတိပေးချက်ထပ်ပြန်လာပါတယ်ကျွန်ုပ်စိတ်ထဲမှာရေဒီယိုဖွင့်ထားမိစဉ်အမအောင်နောင်တရနိုင်မိတယ်ဘလို့လဲတွေ့ပြရမင်းအကောင်ခဏခဏအော်လာကြည့်လားထိုစင်ကကြုံတိုင်းရွာသားတွေကရိုးသားလုံးတဲ့နေရာမှာရေဒီယိုကိုမခေါ်တတ်အောင်ထိတုံးအလွန်လာပါတယ်ဒီအတွက်ကျွန်ုပ်ကများစွာတနာချင်းဖြစ်မိပါတယ်မိုးလေဝသသတိပေးကြညာချက်မကြခဏလာနေအတွက်တကြီးပါစီမျက်နှာပေါ်မှာအလိုမကျမနှိမ့်မြို့ခြင်းတွေပေါ်လွင်နေတာကိုကျွန်ုပ်သတိပြုမိတဲ့အတွက်ဒါကဒီလိုရှိပါတယ်တကြီးဟိုဟိုတူတင်ကောက်ွယ်ပြင်ဆင်နေအောင်ကျွန်ုပ်စကားအဆုံးမတတ်နိုင်ခင်မှာပင်သတိပေးတားမြင့်ချက်ကထက်လာပြန်ပါတယ်မင်္ဂလာပင်လေကိုဗဟုပြုလျက်စိုက်ကလုံးမုန်တိုင်းတစ်ခုဟာရေဒီယိုမှသတိပေးတားမြင့်ချက်မဆုံးမီမှာပဲတကြီးပါစီကရေဒီယိုကိုကောက်ယူပြီးတော့အခန်းနေရာကိုပြစ်ပေါက်လိုက်တယ်ကျွန်တော်အပါဝင်ဝိုင်းထိုင်နေကြသူတွေအံ့အားသင့်ဖြစ်နေကြစဉ်တကြီးပါစီကဒေါပပွားနဲ့ပြောဆိုထွက်ခွာသွားတယ်ဟေးတွတ်ပေနောက်ကိုဒီလိုအကောင်မျိုးဘေတော့မှရှူမလာနဲ့ဘေးနဲ့ကွာရေခဏခဏကြီးခိုင်းရတယ်လို့ကျွန်ုပ်လဲငိုအားထက်ရှည်အားတန်ရမယ်ထို့အဖြစ်ပြက်ကိုကြည့်ရင်ကျန်ငယ်ပေါ်မှာတစားစီဖြစ်သွားတဲ့ရေဒီယိုလေးကိုမှင်တက်ငေးမောနေမိရောတယ်တအိမ်လုံးငြိမ်သက်တိတ်ဆိတ်နေကြစဉ်
ကဘာပေါ်မှာကျွန်တော်မကြားကြဆုံးအတန်တန်းကညီဟီးတုန်ခါစွာထွက်ပေါ်လာတယ်။တော့ကတော့ပြီဒီနေ့ကံမကောင်းပါလား။ကျွန်တော်မသိမြင်ကိုအပြည့်ရှိသူတယောက်ပါမှမဝင့်မရေမောကြည့်လိုက်မိတယ်။ကျွန်တော်တသက်တာမှာမသိမြင်နဲ့ပတ်သက်သမျှအနှင်းချဆုံးဆက်ဆံခံလိုက်ရတဲ့အခါလို့ဆိုရင်လည်းမမှားပါဘူး။တွားတော့တကြီးကိုအယောလိုက်တောင်းမိုးကိုမီးရှို့ခိုင်းနေပြန်ပြီ။ဘလို့မှမဖြစ်နိုင်တဲ့ရာဇသက်ကိုမသိမြင်ရပေးနေပြီ။အရောတောင်းရအောင်ကလည်းတံမိုးပေးဝယ်ထားတဲ့ပစ္စည်းမဟုတ်ဈေးလည်းမဖြစ်တဲ့ပြီးတော့တကြီးလည်းဖြစ်ပြန်ရှင်းပြလို့လည်းနားမလည်ရင်ကျွန်တော်ရေဒီယိုကြောင့်ရေကြီးတယ်လို့သတင်းလွှင့်လိုက်မှဖြစ်ကျွန်တော်မြန်ရစာတွတ်ပြီးရဆွေရိုင်းပြီတော့မယ်မသိမြင်ဒေါသထွက်မယ်ဆိုရင်လည်းထွက်လောက်เสียပဲကျွန်တော်နဲ့ဘိုက်ကလေးတို့အမဲပြက်ထွက်တိုင်းမသိမြင်တယောက်တည်းအိမ်မှာပြင်းပြင်းနဲ့ကြံခဲ့တဲ့နှစ်ကာလတွေကများနေပါပြီအဲ့ဒီရေဒီယိုလေးရလာကလေးကမသိမြင်အတွက်အဖို့ဖြစ်ခဲ့ရတယ်။ရေဒီယိုကလာတဲ့သတင်းတွေကိုလိုက်ညင်းရဲ့မသိမြင်အိမ်လုံးလုံးနေတတ်တယ်။တွတ်ပြန်လာရင်ရန်တွေ့မယ်လို့စိတ်ကူတယ်။သားကောင်ပါလာတော့လေပြော့ရတာပေါ့ကွယ်။ကျွန်တော်ကံမကောင်းအကြောင်းမလားလို့သားကောင်ရှားမလာတဲ့နေမျိုးမှာအရင်လိုတင်းတင်းမမာဆက်ဆံခြင်းမရှိတော့ဘူး။ဒီနေ့မရရင်နှက်ပြန်ရမှာပေါ့တော့။တွေ့ရတာယူမှာဟုတ်ရလားမသိဘူး။ကျွန်တော်ကရေဒီယိုလေးနဲ့ပတ်သက်ပြီးမသိမြင်ဒေါသရေချင်အတိတ်နဲ့ကိုခံမမိတဲ့အတွက်ခက်မစိတ်နေလိုက်ရတော့တယ်။ကံကြမ္မာကကျွန်ုပ်နဲ့ဘိုက်ကလေးတို့ရဲ့စီးစိမ်ခံမှုကိုကြာရှည်မျက်နှာသာမပေးပါလား။မိုးလေဝသအခြေအနေပြန်လဲကောင်းမွန်လာပြီ။ကျွန်ုပ်တို့ကြုံနှိုင်းရွာကလေးမှာလည်းရေတွေပြန်ကျနေပါရဲ့။ကလေးတွေကရေဆက်ဆက်မှာအပျော်ကြီးပျော်နေကြတယ်။ဟဲ့ကလေးတွေခြေအလက်အင်းနဲ့ဥပက်ရောက်နေအောင်မယ်။ဘေးကဥပက်ကိုပြောရလဲမသိဘူးကွာ။ဟိုဘက်ရွာကပဲဖြစ်မှာပေါ့။ရှည်ပြန်ကြမှာမြေပြန့်လွင်ပြင်းနေတဲ့လဲခွက်များပေါ်လွှမ်းနေတဲ့ရေတွေကချောင်းထဲကိုစီးဝင်ကြတယ်။ထိုချောင်းထဲမှာရေတွေကမြစ်ထဲကိုတဆင့်စီးဆင်းသွားကြတယ်။ကြုံတိုင်းရွာရှိတန်ကလောက်ကင်ကျသူတွေတာမကရွာလုံးကျွနေပါရွာသူရွာသားအလုံးငါးဖန်းချင်းအလုပ်ကိုတပြိုတပါလုပ်နေကြပြီ။ကျွန်ုပ်ဟာမြန်ရစာတော့ပြီဆိုတော့ဆွေစင်မျိုးဆက်မုံဆိုးဂုံတိတ်ခါကိုထိမ့်သိမ်းထားခြင်းပေးမယ်လေ။မသိမြင်မျက်နှာပေါ်မှာမိုးလေဝသအခြေအနေမကောင်းလာတာကြောင့်တပည့်ကျော်ဘိုက်ကလေးကိုလက်တို့ခေါ်ကငါးဖန်းထွက်ခဲ့ရတယ်။ဆရာတို့ကလည်းမုံဆိုးဆိုတာငါ့ဟာဘလို့ဖမ်းတံမှာလဲဗျ။ကွင်းထဲရောက်မှအခြေအနေကြည့်လို့ကြတာပေါ့ကွာ။ကျွန်တော်နဲ့ဘိုက်ကလေးတို့ရွာပြင်ကွင်းထဲကိုထွက်ခဲ့ကြတယ်။ရွာသားတွေကကျွန်တို့နှစ်ဦးကိုကြည့်ကနောက်ပြောင်ကြတယ်။ဟာမိုးဆိုးကြီးကတန်ငါလုတော့မလို့လား။အနဝါရာစာတုတ်ပြီးလာပြီဟဲ့။မြေကြီးပြန်ကျနေခြင်းဖြစ်တာကြောင့်ရင်းနဲ့အတူကုန်းပေါ်ကိုရောက်လာတဲ့ငါးမျိုးစုံတို့ကသူ့ထက်ငါချောင်းနဲ့အလူအရက်ခုံဆက်နေကြတယ်။ငါးမျိုးကိုပင်ပင်မမှန်ဖမ်းเสียမှလို့ပါဦး။ပစိုးဟောင်းတစ်ထဲမှာဝလုံးအနေတော်နှစ်ချောင်းထက်ကမြေမှာစိုက်ထားလိုက်ုံနဲ့ငါးဖမ်းပိုက်သဘောမျိုးဖြစ်သွားပါတယ်။ပစိုးထဲမှာငါးတွေတင်ကြံခဲ့ပြီးရေတွေကဆက်သွားတယ်။နောက်ဆုံးပေါ်ငါးဖမ်းနေတယ်နော်ဆရာတော်။ကျွန်တော်နဲ့ဘိုက်ကလေးလေရွာသားတွေကိုအတူယူကအင်းကခြံအောင်ငါးဖန်းပိုက်တပွဲပြုတ်ပြီးတော့ငါးဖန်းကြရတယ်။ဘိုက်ကလေးဆလွေတိုင်းလွေထားတဲ့လွေအိတ်နှလုံးမှာငါးမျိုးစုံဖြင့်ပြည့်နေပါရဲ့။တန်ငါလောက်ကမုတ်ဆိုးအလုပ်လို့ကြီးစံမကောင်းမှုတော့ဆရာတော်ကျွန်ုပ်ဒီကမုတ်ဆိုးကြော်ပွဲကိုခံယူထားသူပြီပြီ။မိမိလက်စွမ်းကိုပြောက်ွက်မတားလို့တန်ငါလောက်ကိုဝစ်ကြေတန်းကျဲစိတ်မပါတပါလုပ်နေရတယ်။ညနေဆောင်အိမ်ပြန်ရောက်တဲ့အခါငါးမျိုးစုံအရှံပဲရခဲ့ပြီမယ်လေ။ကျွန်တော်နဲ့ဘိုက်ကလေးကရေထဲမှာတနေကုန်ရက်နေခဲ့ရတာကြောင့်ခြေပြက်လက်ပြက်လေးကျရတော့တယ်။မသိမြင်ကတပြုံးပြုံးဖြစ်ပိုးတဲ့ငါးတွေကိုနှိမ့်လန်းထားမယ်။ကြုံတိုင်းတရွာလုံးငညီနဲ့တင်းနေပြီ။ကံကြမ္မာကအံ့ဩဖွယ်ရကောင်းလာတယ်။ကျွန်တော်မုတ်ဆိုးကြော်ကြီးကိုပင်တန်ငါတဲ့ဘဝကိုတွန်းပို့ပေးခဲ့ဘူးပြီမဟုတ်ပါလား။တန်ငါအလုကမှကံကောင်းသေးတယ်။မြည်ရည်ကြီးချင်းကမြမမိုးဆိုးကျော်ကျွန်တော်မြန်ရစာတုတ်ပြီးရဲ့အသေးကိုညှိုးနှွမ်းတီးတိမ်စေခဲ့ပြီလို့ကျွန်တော်ယူဆတာကြောင့်ကျွန်တော်ရဲ့လက်ဆွဲတော်နှလုံးပြူတနက်ကိုတယုတ်တရပြန်တနိုင်မိပါတော့တယ်။ကံမကောင်းတဲ့နေ့တွေပြန်ကြုံရအောင်တော့မှာပါလား။ငချောက်တွေဖောဖောတီတီရှိနေလို့ဟင်းစားအတွက်ပူပန်စရာမလိုတာကြောင့်မသိမြင်အညိုညင်ကိုမခံရပါဘူး။ကျွန်တော်စိတ်ထဲမှာတနှုံနှုံခံစားရလေဖြစ်ရပါတယ်။ကျွန်တော်တောထွက်ဖို့ပြင်ဆင်တော့တယ်။တော့ကတော့ပြီဘယ်တော့အမဲပြစ်ထွက်မလို့အိမ်မလေးဟင်းစားတွေရှိသေးတာနဲ့မြင့်မြတ်ကလေးစားကြလို့ပါကွာအမဲရတော့မယ့်အတိုင်းပဲလေးတန်းက
ဒီလိုနဲ့ကျွန်ုပ်နဲ့ပိုက်ကလေးမရောက်တာကြာပြီဖြစ်တဲ့ရူမတော်ရင်ကိုဝင်ခဲ့ကြပါတယ်ခင်ညိုတော်ရနုကကျွန်ုပ်တို့အတွက်ထာရစိမ့်လန်းနေကြစမြဲအခုထိဘာကောင်းမှလည်းမတွေ့သေးဘူးရင်းနဲ့မျောပါသွားကြပြီထင်းနေစရာတော့အတွေးခေါင်မှပိုက်ကလေးရာဒီလိုနဲ့ကျွန်ုပ်နဲ့ပိုက်ကလေးကမရောက်တာကြာပြီဖြစ်တဲ့ရူမတော်ရင်ကိုဝင်ခဲ့ကြတယ်ခင်ညိုတော်ရနုကကျွန်ုပ်တို့အတွက်ထာရစိမ့်လန်းနေကြစမြဲအခုထိဘာကောင်းမှလည်းမတွေ့သေးဘူးရင်းနဲ့မျောပါသွားကြပြီထင်းနေစရာတော့အတွေးခေါင်ပါဘိုက်ကလေးအားတောတောင်တို့ရဲ့တဘာဝကကျွန်ုပ်ရဲ့စိတ်သက်တကြွမှုကိုတွန်းအားပေးနေတယ်လို့ရှိပါတယ်ကျွန်ုပ်ရဲ့ခြေလန်းတိုင်းကအမှန်အပြည့်ဖြစ်ကျွန်ုပ်ရဲ့မိုးဆိုးသက်နှစ်ပေါင်းများစွာအတွေ့အကြုံကြောင့်ရူမတော်ဟာတစားထက်တစားနဲ့တထက်နဲ့လာတော့ကျွန်ုပ်သတိထားမိတယ်တပည့်ချင်းမျက်စိလင်းနဲ့နားပပတော့ထားတော့အဆအဆအရာရာသတိရှိပါစေနော်ကျွန်ုပ်ရဲ့သတိပေးစကားကြောင့်တော်နနက်တည်းရောက်နေပြီလို့ဘိုက်ကလေးတတိမူမိသွားတယ်။ကျွန်တော်နောင်မသိမသာတိုးကန်လာတယ်။ဆရာတို့တယောက်လုံးရှေ့ရှေ့အောင်မလေးဗျာ။ကျွန်တော်နဲ့ဘိုက်ကလေးတို့ရှေ့ကိုတက်ကိုင်းကြတခုကြိုးကြလာလို့ရုတ်တရက်လန်သွားကြခြင်းသာဖြစ်ပါတယ်။အပေါ်ကိုမိုးချင်လိုက်တဲ့အခါရှင့်ငယ်ကလေးတွေတပင်မှတပင်တကိုင်းမှတကိုင်းကူးနေတော့တွေ့ရတယ်။ရှင့်တွေပါကွာ။သူပြောမှသိမှကြာနေရပဲ။ပါလုံဝက်ခန့်တော်လေမိကြတဲ့အခါကျွန်ုပ်ရဲ့အာယုန်လေးကိုခလလန်းစီမှာအတန်တွေပြေးဝင်လာကြတယ်။ကံမကောင်းခြင်းအစပြီထင်တယ်။ကျွန်တော်လည်းလက်ဆွဲတော်နှလုံးပြူတဲ့နှက်ကိုအသင့်အနေထားပြင်ဆင်လိုက်ပြီးအတန်လိုက်ရစီကိုမမိတ်မတော့အခဲခတ်လိုက်ပါတယ်။ဟောတွေ့ပါပြီ။ကျွန်ုပ်တို့နဲ့ဝါးကိုရိုက်အကွာရူးမချောင်းတစ်ခုမှာတော်ဝက်တအုပ်ရေးတောက်ဆင်းနေကြတယ်။စားရချီတည်းရဲ့ကျွန်ုပ်ရောက်နေတဲ့နေရာမှာပြက်ကွင်းအနေထားတိတ်မကောင်းလာလို့လုံးကြုံထိရောက်မဲ့နေရာကိုကျွမ်းကျင်စွာရွှေ့ပြောင်းလိုက်ပါတယ်။ထိုချိန်မှာကျွန်ုပ်စိတ်ထဲမှာလည်းမိုးဆိုးကြော်ကုန်ကိုပြန်လေထိမ့်သိမ့်ချင်စိတ်တွေတဖွာဖွာဖြစ်နေတော့ပြက်ကွင်းကိုတေးချစွာချိန်ရွယ်နေမိတယ်။ကျွန်ုပ်ရဲ့မိုးဆိုးကြော်အရေးချင်းကြောင့်ပြည့်ရည်တည်တတ်တဲ့လှူရှားမှုကိုတော်ဝတ်တို့ခင်ဗျာမသိရှာကြပါဘူး။တနာလိုက်เสียကောင်းပါတယ်။ကျွန်ုပ်လည်းအချိန်သိဆွဲမနေရောပဲတော်ဝတ်အုပ်ထဲမှာအချိန်60ခန့်ရှိမဲ့တော်ဝတ်တကံကိုပိုင်နိုင်စွာပြစ်ထည့်လိုက်ပါတယ်။ငြိမ့်သက်နေတဲ့ရိုးမတော်ရင်ကကော်ရိုက်ရန်အားပောက်ွဲတဲ့တော်ဝက်အုပ်တို့အလူအရက်ချောင်းကမ်းပါပေါ်ပြေးတက်တန်လို့ဖြစ်ဆုညံသွားတယ်။ကော်ရိုက်ရန်နဲ့အပြည့်ကိုစောင့်မနေတော့ပဲကျွန်ုပ်နဲ့ဘိုက်ကလေးလဲကြကျင်းခဲ့တဲ့တော်ဝက်ရှိရာကိုအပြည့်ရောက်သွားကြတယ်။ဟင်အချိန်40လောက်ပဲရှိရအကောင်လေးပါလားပြည့်ရတာမတန်လိုက်တာအမေထိတာပဲကံကောင်းလို့အပြန်လမ်းမှာတော့မသေးမြေရွှင်ပြတဲ့မျက်နှာနဲ့ကျွန်တော်ကိုအထင်တကြီးဝိုင်းကြည့်နေကြမယ်ရွာသားတွေရဲ့မျက်လုံးတွေကိုချိုတွေးမြင်အောင်နေမိပါတော့ရင်ဒါကြောင့်မြန်ရစာတွက်ပြီးတော့နမဲကြော်ပေးတာ哦ဒါပေါ့ဗျာဒါပေါ့ဗျာစိတ်ငြိမ်ရတဲ့အထင်မှာအဲ့ဒါတွေပါတယ်ထိုနေ့ကညစာထမင်းစပွဲကကျွန်တော်မြန်မာမုတ်ဆိုးကြော်မြန်ရစာတွက်ပြီးအတွက်ဂုံပြူညစာစားဝတ်ပေးမဟုတ်ပါလားကိုကတော့တော်ဝတ်တိုင်းထည့်ဆောင်လေမြန်မြန်စာမှာအားရှိမှာငါကြထည့်ပေးမယ်သူမရှိဘူးကံကြမ္မာကိုယုံစားရန်မဝိမရေဖြစ်ရခြင်းပင်ညနေတာပေးရနေရမှာလေမယုံနိုင်လောက်အောင်တန်တော်ဖြစ်อยู่ရပါတယ်မသိမြင်ရဲ့အလိုလိုက်မှုကကျွန်ုပ်တက်တက်မှာထူးခြားလွန်းနေပါတော့တယ်ထမင်းဝိုင်းမှာဟင်းလျာအမေရိကစုံလင်လာပါတယ်စားနော်ကိုကိုတော့ကိုကိုတော့စားကောင်းရင်လာရင်ဒီဘက်ကကိုကိုတော့ကြိုက်တယ်တော့ဝတ်သားဟိုဘက်ကငှ၆ထောင်းဘက်ကလေးတွက်တွူးစရာနဲ့ငပိရေဖြောစားနော်တည်လားစေတနာရေစေတနာရေအစားတော့ကျွေးနေပြီဘာခိုင်းအောင်မလို့လဲမသိဘူးမြေခုံးတွေလှုပ်လိုက်တာအော်ကိုကိုတော့ဒါကမြင်မြင်ရဲ့လက်ရပါဆောင်လေပါဆောင်ဟုတ်လားကျွန်တော်ကပါဆောင်ဆိုတဲ့အတန်ကြားတာနဲ့ဗစက်ထဲမှာကတွင်းတောင်းလာပါတော့တယ်တတွေးကိုအမြန်မြူချရင်ပါဆောင်ဟင်းစီကိုလက်ကရောက်သွားတယ်ပါဆောင်ဆိုတာကကျွန်တော်မြို့ဝကျောင်းပေါ်အရက်မှာထင်ရှားတဲ့ဟင်းအမေမျိုးဖြစ်ပါတယ်အပေါ်ဆက်ကြိုက်သူများအတွက်ပါဆောင်တစ်မျိုးထင်းနေပြီးထမင်းမြင်ရှက်စွာစားနိုင်ကြပါတယ်။ငါးပကံရှိပြီတော်တော့ကျွန်တို့အရှက်မှာဝါဆိုဝါကောင်ရေကြီးချိန်မှာငတောင်စင်းလို့ခေါ်တဲ့လက်တန်းရဲ့သုံးပုံတစ်ပုံခန့်အရွယ်ငါးဖြူသေးသေးကလေးတွေရတတ်ပါတယ်။ငါတို့ငါးသေးသေးလေးတွေလည်းချမ်းသာမပေးပါလား။အဲဒီငါးသေးသေးလေးတွေကိုလက်နိုင်ပလင်ဒါမှမဟုတ်စင်ဦးများမှထည့်ကအပေါ်ကစားအောင်လူတစ်လောက်ဖြူပြီးအလုံးပိတ်ထားရပါတယ်။အမြန်စားကြရင်တော့စအောင်နည်းနည်းထည့်တဲ့အခါအပုတ်မြန်ပါတယ်
Nhâm nhâm bốc bà xe, bốc bà xe. Sư đoán gà mà gắng lại đà nó. Bố ấy ảnh nào chạy tù rì ạ. Chất tổng xì chờ mà chí ế bê tì xe, nhì bê thòng yêu tì xe nụ nế tông xa chả rè. Nãy ngân chá tao rì chả, ạ bố sổ ảnh nào mà khai nai bú lù bió ra chá vụ rè. Ả giá xa tù rì ạ rò, chất tổng nì ạ xe, chất tổng phiêu ạ xe, nhiều tì xe mà chí tì rù phê, nhì xe ế xa tao chả rè. Tù mà ạ bia xì lù, có mô phô vè nà mẹ phía mẹ. Thú yên tì tình yên tì chạy tù mẹ lù, ảnh nào su su chạy tù rì ạ. Chân đồ ảnh xe mà bà xong ngô nếp xe tù lòng xa tông chả rè. Thế nè tì xe ô bì áo bà xong lòng yà mè, xe ngá yà ảnh xa. Chân đồ hà bà xong chạy tù bè bè, bà xong hiện tất khuẩn thế nè mè. Thầm mê lì bà gạo ạ tà lì xa tàu bè nè tè. Bài lì tòa lù, thu chà vào, phía bè. Nì lè nì à bèn bèn bù lạ rè kà, bà xong tà gù à bè nè bè. Tà xa phía tà chà ạ chó chè nè tàu nè ngà, nhẹ khổ nè lì xe lạ rè. Ê chè mà tìm hiểu anh nhung nhung về âm mưu mất thắng này là ảo, anh chẳng là đồ, anh sẽ có việc khởi bỏ mà nên chạy chạy anh biểu toa chạy. Cho nó cả một số lúc mà lười bị, ta chào xin vui lòng người ta cứ khổ xây một vấn xa là cháu. Đó biểu một số ấn lúc của ta sáu chả lúc cả cái ảo đấy. Đã biến cho nó yên ảnh này ảnh phố rùa, một số chỗ miệng ảnh phía này ta, bảo vã của sẽ đi toa chạy. Cho nó mà lại ảnh lòng người của âm nhạc đơn đồ lúc khi ảnh vậy. A phu, a phê, chân hộ. Chân hộ nhạy ra ra đốt bìa tất thế hạ. Châu náy nhỏ nèm nhầm mà bì tân nền tà lìa cho chà ra cả. Xên xê ở sáng đất chế mà hò bảo. Út đốt bì lì, chí hà rè. Ú bì đi yêu cả lưu yên chân xì à bì ô. Ngã lù mà mà khăn à. Tân nì nà lòm bìu gỗ tà nè xì. Bìu xì à đọ. Ê đế bà rè bìu. A tàn lạy à gô chân hộ lên chì lạy đẻ khá. Nhân nà phiu tà yào nè dọa tà rè đuôi lạy à rè. Hi, Mr. Dusby. Oh, Mr. My name is Dorwin, say. Yes, sir, yes, sir. The dream thing on me, can I da? English, I am your mother's a car, come on, sir. Mr. Dobby at the day, oh, General Africa, Dorian Margaria, Javunia. Taran said there is a name of County Lo. Da, you need me. General St. Pippo Shalara, Mr. Dobby, eh? Biole, Mr. Dobby, a son only, Lila Genova. Shavaris, Yavaris. Chân hồi ạ xoay ngủ lý là chân hình lưu sổ lộ. Chân hồi lê xin biết bì ạ tập bộ tù lại bà rì. Nhân nè phiêu chì ạ chân hồi đất lý đất giá sát sản hình áo chế bì. Xóa tà rì bà huy miên trà chế bì. Đốt miên má quả, đốt châu nánh quả. Nhân nè phiêu chì ạ bà lạ rì tân nâng nâng lạc của chân hồi lạc của ạ đề. Á cô xông chì ạ tập bộ bì. Mr. Dobby, xây đáy giá ạ xì dân xoay bà bìa. Ok, ok. Yng lý gà mà miên má lù biểu tì đi hông. Nào đơn này mình là sâu sâu mà, chân hồi bài kỳ lì Mr. Dorwin xin nè, chóa tàn ưu rù gà xin biết thuốc kê chả bà rì. Nên này cho cháu khen xa mình chả rì gà, chuế thị cháu đuôi ngô xin mẹ, công thị cổ cháu là chả rì. Hô mà hô mà, chân hồi gà Mr. Dorwin xin nhuôn bia yà, chú chí tức khu cha nì ở đô rèn xíu chì lại đè. Chí tức gà mê bia, chân hồi gà mình là phiêu xì mà, chí xì yà gô tân nè thu chênh lại bà rì. Chí gà chân hồi lô xa mù gô mất tì tì bà ô. Chân hồ tên này của chê rơi giá mà, bia yêu bia lại bà rì. Chóa tà rì gà nám lì nài xoá nghi chì lì ạ, xe đồ bia thê lại lì bia. Nhân này phiêu hà chân hồ yếp phiêu mù xu sân tà lù lên chì nì đè. Chân hồ gàm nhá xoá xì mất thà hẹp dễ. Xem bia phù thoát lại chì mà, tà chá tà gạo nữ châu bia chèo. Sẽ gà lô ngà bà sân nè mất xèo hông. Chóa tà rì hà chân hồ yếp sạc gà bà quên chà hẹn mất đù bào. Đà lò huy nì hà bia yếu thi bà mất lạ Xóa ta đã ưu yên sạc gà, nhân là phiêu sĩ mà chân nó gồm bia yếp sạc gà mộ, chân nó đua tà rì sư bọn lại à rì. Thế lâu nà đề cháu thế trả tòa yếp tư quả xin cầu mà lì bia, bia yên là gà phía tòa mẹ nó. Xe đồ bia lô thị mẹ sổ yên bia tà bia bà, chân nó xin cầu bà mẹ. Sạc gà lên lùi lì mì hà mà là. Ở trên yêu chân nó bia tông tên mì rò, mà bia bê nì nhân là phiêu sĩ mà tê gà trả mì rò mẹ. Thá chào, tân nó gồm máu tình trên yên lại bà rì. Chỉ hà chân nó đồn lâu sáng một gỗ tử thi thám mì bộ mập bò vẻ, xa mì rai xa nì rò yá, bia quên con con chê nguyên quên trả rè. Mà sao yên lốt đè? Nhân nè phiêu hà ơn á tè mì, bà xa hà lìa chân nó gỗ chì nì rè. Bì mà, bì bì rò lè xoay nông sạch đè. Congratulations Mr. Dobby, á chì tò rà vè. Mà yên nà kì sạch bà, chắc kân sẵn ổ tù bà. Chân nó gà chì hù phía phù, xóa tát ưu tàu em bì bì khá yên sạch kè rè, tốt nè lại.
မြမတဲ့ကအရှိကောင်းမှကျွန်ုပ်တို့နားကြကသမင်းတို့ကိုဖြည့်စားကြတယ်။ဂျေသားခင်ဖြင့်သမင်းမိန်ပေးစွာမိုးဆိုးတောထွက်ရင်စားနေမိချက်တော့ပါမဗျာ။ဟုတ်လား။ဘသူပြောတာမှတ်ထားလည်းမသိဘူး။တေးတမောအိပ်ပြီးတော့ကတော်ပဲနေမွန်လွှဲသွားပဲ။ကျွန်ုပ်နဲ့မစ္စတာတော်ဝင်စိမ့်မှာတော်လန်းရှိုလန်းတိုင်းစကားတပြောပြောနဲ့ရှေ့မှာရှောက်ကြပါတယ်။ဒိုက်ကလေးနဲ့ရွာသားနှုတ်ကနောက်မှာဂျီသားလက်ကျန်ထမ်းပြီးတော့လိုက်ကြတယ်။တမိုင်တသားလောက်ရှောက်ပြီးတဲ့အခါကျွေးတီချောင်းတွေကိုစီးဝင်နေတဲ့ချောင်းလက်တစ်ခုနောက်ရှောက်လာတယ်။ဒါစင်ချီယာတွေမဟုတ်လားဆရာတော့။မစ္စတာထော်ဝင်ဈေးပြတဲ့ချီယာတွေကိုစင်ချီယာဟုတ်မဟုတ်ကျွန်တော်သိချာစွာလေ့လာလိုက်ပါတယ်။လက်လက်ဆက်ဆက်ပဲမစ္စတာ။ဝယုံများမှာအကောင်းပါကတိမရှိပါဘူး။ဝါကန်ဝါရက်တွေကကျိုးချိနေပါတယ်။စင်ချီတော်များလည်းပြန့်ကျင်းနေတယ်။စင်သေးကွက်တွေလည်းမချောက်သေးလို့အနက်တထောင်းထောင်းထနေတယ်။စင်ချေးစော်တေးစော်မှုန်းနေရပဲစင်ချေးမျက်နှာပြင်ကအပေါ်ပြန်တင်းပြီးတော့ညိုချောက်ချောက်ချင်းနဲ့ဒီတိုင်းဆိုရင်စင်တွေကဒီနားတဝိုက်မှာပဲရှိမယ်မစ္စတာတော့ပေကျွန်တော်လဲအဲ့ဒါကိုပဲစဉ်းစားနေတာကျွန်တော်တို့ဟာစင်ချေးအများကိုအခဲခတ်ကကျွေးတီချောင်းတွင်ကိုဆက်လိုက်ကြရပါတယ်ချောင်းရွက်တိုင်းလမ်းတာယာကိုရွေးပြီးတော့သွားရပါတယ်ခင်းနှန်းတစ်ခုကိုလွန်တဲ့အခါရင်ဆိုးခံမြင့်နဲ့တောမြင့်များချောင်းစင်တွေတိုးသွားထားတဲ့စွတ်ကြောင်းကြီးများကိုလမ်းမြင်လိုက်ကြလို့အားတက်သွားကြတယ်။ဒီစွတ်ကြောင်းအတိုင်းဆက်လိုက်ရင်စင်တွေတွေ့မှာပဲဗျ။ကျွန်ုပ်ရဲ့တောကျန်းကျင်မှုနဲ့တောကောင်ချေရခံမှုအစွမ်းကိုမျက်နှာဖြူကိုပြခွင့်ရလို့ကျွန်ုပ်ရင်ထဲမှာအတိုင်းမသိပီတိဖြစ်ရတယ်။ခလန်းလန်းစီမှာဝါချိုးတန်တစ်ချက်ကိုကြားလိုက်ရတယ်။ကျွန်ုပ်တို့တတိဖြည့်ရှေ့ကိုတဖြည်းဖြည်းတိုးသွားရကျွန်ုပ်ရှေ့တက်တဲ့နားစီမှာစင်ရွက်ခတ်တံကိုကြားရတယ်။ကျွန်တော်ကတဏ္ဏမောင်းတင်ပြီးစင်ကြီးနဲ့နေရောင်ခြေတန်လုံးလုံးနဲ့တိုးကပ်သွားတယ်။စင်ကြီးကကျွန်တော်ကိုခတ်ဆောင်ဆောင်ဖင်ပေးထားတယ်။နေဝင်တရုံးမှုစင်ကိုလုံးပေါ်မှာနေရောင်ပစွန်စီဖြော့ဖြော့ကျနေတာကမီးထိုးထားပေးသလိုပဲ။ကျွန်တော်ကအချိန်ဆွဲမနေတော့ပဲရသမျှခွင့်ရင်းကိုအမိရယူကစင်ကြီးရဲ့ဦးခေါင်းကိုချိန်ရပစ်ချလိုက်ပါတယ်။ပေါက်ကွဲတံတတော်လုံးပဲ့တင်ထက်သွားတယ်။အယုတ်ကျိုးပြက်လဲကျသွားတဲ့စင်ကြီးမှာအသက်ပင်မငင်နိုင်တော့ဘူးအလိုတော်ပါပဲကျွန်ုပ်ကတိုင်းသဘာသာရှင်မှာကျွန်ုပ်ရဲ့မိုးဆိုးအရေးချင်းအစွမ်းစာကိုပြသခွင့်ရလိုက်ရလို့အခြေနဲ့ကြီးကျင့်နဲ့မိရတာတော့အဝန်ခံရမယ်စင်သက်အရက်ဝင်မယ်ရွာကိုရောက်တဲ့အခါကျွန်ုပ်ရဲ့ဂုံတဲတင်းကပြက်နှံ့နေပါပြီစင်သားဝယ်ဖို့လာကြတဲ့ရွာသားတွေကပြောနေပြီတွတ်ပြီမြန်ရစာတွတ်ပြီကျန်စံမပေါ်တွတ်ပြီတွတ်ကတွတ်ပြီဟင်မသိမြင်အော်တဲ့ကြောင့်ကျွန်တော်အိမ်ရာမှာလူလဲထားလိုက်မိတယ်အိမ်ရှိမှာရွာသားတွေရောက်နေကြတယ်လူတွေမနေပါလားစင်သားလာဝဲကြတာကဘိုက်ကလေးကဘာရှင်ဘယ်ကစင်သားလဲနေထဲမှာစက်တူကြီးအုပ်တောင်းချက်နေလို့ရှင့်ကိုလာခေါ်ကြတာကျွန်တော်ကအိမ်မထင်းမှာကန်ကောင်းခဲ့သမျှအိမ်ရာနိုးရာနဲ့အားလုံးပြက်ပြဲကုန်သွားတယ်ထမင်းစားပြီးရနဲ့ရှင်တို့ကအသေးကြီးအတိုင်းပဲကိုရှင်အိမ်မလလလေးတော့ပြက်ပါပြီ။ကိုရက်ကိုရွာအကျိုးရွာကအားကိုလို့လာပင်တာတခါတည်းလိုက်သွားပြီတော့။ကံကြမ်းဆိုတာကတနေတဲ့တရက်ထဲတော်မှမနဲ့နေ့လေနေ့လယ်နဲ့ညနေမတူတက်တဲ့အတွက်ရူးမင်မဖွဲ့ချင်တော့ပါဘူး။ဒဇာမောင်းနဲ့တော်စဘာပေါ်ချင်းပြက်ပါတယ်။ကျွန်ုပ်နဲ့ဘိုင်ကလေးတို့ကအမဲပြည့်ထွက်ရမယ်စာကျုံတိုင်းရွာသားတွေနဲ့အတူကောက်ရိုးများဖြင့်ငှက်ချောက်ရုပ်လုံနေရှာပါတော့တယ်။မဆိုးတဲ့ခါကြတယ်ကွာဒီအချိန်ဒီရာဒီရောက်လာပြီဆိုမှဖြင့်ကျွန်ုပ်တို့ကျုံတိုင်းရွာသားတွေကငှက်ချောက်ရုပ်အမျိုးမျိုးကိုလွတ်ကင်ရပါတယ်ကျတူကြီးတွေကအုပ်စုဖွဲ့ပြန်တန်းလာပြီးစပားတွေကိုကိုက်ဖြတ်စားတောက်ပြက်တက်ကြတယ်ငှက်ကောင်ကြီးထောင်ပေါင်းများစွာလာတက်တာကြောင့်တော်တန်ရုံချောက်ရုံများဖြင့်ငှက်တွေကမပြုံးပါဘူးကျတူကြီးအုပ်ကျပြီပြီဆိုရင်လေကွက်တော်တော်များများစပားသီးတွေပျက်စီးသွားတတ်တယ်မမလေးထမင်ဘိုးတော့နိုးပဲတကတကစာငတ်ကလေးတွေလည်းအောက်စုဖွဲ့လာရောက်ကိုက်ဖြတ်စားတောက်တက်တာကတဘာဝအန်ဒီရတခုလိုဖြစ်နေပြီကျွန်ုပ်တို့ငှက်ချောင်းရုပ်ပုံတက်တဲ့အမျိုးမျိုးလုပ်နေကြစဉ်ရွာသားတွေကစက်တူရွေးအုပ်အတွေ့အကြုံကိုပြောဆုံနေကြတယ်ခမည်းပြောတော့စက်တူရွေးဆိုတာလူနဲ့ရင်းဆိုဗျတကောင်လေးကိုပြောတာမနစ်ကဟိုဘက်ရွာကဥမိုးကျဲလေမှာစက်တူရွေးအုပ်ကြတာများပြောမပြောချင်ဘူးဥမောင်မှာစကားကိုမဆက်သေးပဲရေတခွက်ကိုတောင်းတောင်းနေလို့ရွှေနှောင်ရွာသားက
မပြောချင်မဲနဲ့တော့ပြောမနေပါနဲ့တော့ဗျာ။အာအဲ့ဒါပြောချင်လို့လို့စကားလမ်းခင်တာဟ။ဦးမိုးချိန်မှာကိုပိုင်လက်အေးကစိတ်အေးကန်းလောက်ရှိတယ်မဟုတ်လား။တရွာလုံးမှာသူအချမ်းသာဆုံး။ကက်စရာလည်းအနည်းဆုံးလေ။ဒီငါးပြားစင်ဟာနှစ်ထပ်လည်းမဟုတ်ဘူး။လေရီကိုတရင်ကလုပ်ရင်တိစားကလုပ်အားကပေးရမှာဆိုလို့စင်းရဲတဲ့အမျိုးတွေကိုပဲခေါ်ခိုင်းတယ်။ငါတူချီကိုကြည့်ရတာအလိုလိုနေရင်တနာတယ်။သူအမျိုးတွေကလည်းစင်းရဲတဲ့ဖြင့်သူ့လောက်မှစားတတ်ပေးတတ်မရှိကြတော့သူကျွေးရစားသူပေးတဲ့လောက်ရှုံနဲ့လုံကြတာပေါ့ဗျာ။ဒီနေ့စပားတွေအောင်ရင်မင်းတို့ကြည့်မနေပါဘူးကွာ။ရုံပါတယ်ရုံပါတယ်။ရာတိဥရုကမှန်တယ်။မုလဝတ္တလည်းကောင်းဆိုတော့အဲ့ဒီနှစ်ကဦးမိုးကျေလေရီအားလုံးအောင်တာပေါ့။မြေကြီးကရွှေသေးပြီကွာရွှေသေးပြီ။ဦးမိုးကျေရဲ့တနေ့တနေ့သူ့လေရီကိုကြည့်ပြီးတော့ပီတိဖြင့်စိတ်ကူးရင်ပျော်နေရတယ်။စပားတည်င်းကိုပေါက်စေစပားတည်င်း300ဆိုရင်အဲစပားရင်ရှိတ်သိန်းကနီးရောပြို့ကျက်တူရီအုတ်ကြီးကြလာတာ။ကောင်းငင်ကိုမဲမဲလှုပ်နေရောပဲ။ကျက်တူရီအုတ်ကြပြီးရနဲ့ဦးမိုးကျေရဲ့လဲတော်တော်များများပျက်စီးသွားတာပေါ့။ဦးမိုးကျေလည်းစိတ်တူတူနဲ့စပားရီအကုန်လုံးရှိပ်ပြစ်တာမှန်းတလောက်စပားမထွက်တော်ဘူးပြို့မွေးပါပြီဒါနဲ့အလုတ်လုတ်ပေးတဲ့သူ့အမျိုးတွေကိုလည်းဘာမှမပေးတော့ပဲကျက်တူရီအုပ်ကိုသာအပြစ်ပုံချနေရတာပဲလေဗျာကျက်တူရီတွေချောင်းကငတ်ပြီဒါကြောင့်ကျက်တူရီကတော်တော်ကိုမိုးကျေကတဲတဲဆိုပြီးတော့စကားပြောင်းပြောလို့မဆုံးတော့လေဦးမောင်စကားကြောင့်ရွာသားတွေကပွဲကြကြတယ်ကျွန်ုပ်ကငှက်ချောက်ရုပ်ကိုသာအာရုံစိုက်လုပ်နေမိတယ်။တို့ရွာအတွက်မော်ဆိုးကျော်ဥတုပြေရှိရာစိတ်ချရတယ်။ဟုတ်တယ်ပြော။ကျွန်ုပ်တို့ကငှက်ချောက်ရုပ်တွေလုပ်ပြီးတဲ့အခါလဲခွက်အသီးသီးမှာစိုက်ထိုးလိုက်ကြတယ်။အရုပ်တွေမျက်နှာနဲ့လန့်ပြီးတော့ပြေးမှာပါကွာ။စိတ်ချပါဆရာတော်ရဲ့။ရွာသားတွေကိုလည်းအလှဲ့ကျကင်းဆောက်ဖို့ကျက်တူရီအုပ်လာဘကတန်ပေါင်းတီ6လန့်ကြဖို့မှာကြပြီးအင်ကိုပြန်လာခဲ့ကြပါတယ်။ဒီလိုနဲ့နောက်တစ်နေ့မနက်ပိုင်းမှာကျွန်ုပ်နဲ့ဗိုက်ကလေးကရွာတကြီးဥစီအိမ်မှာထိုင်ရင်ရောက်တဲ့ရရစကားစမြေပြောဆိုမိကြတယ်။ဟိုတခါဆရာတို့ရလာတဲ့တောဝတ္တကတော့စားလို့ကောင်းဗျ။တခါလည်းမဟုတ်ပါဘူးဗျာ။ဖြစ်ပြီ။စကားကောင်းနေကြရာနေမြတ်မမသိမြင်လာကြပြီ။ထို့စဉ်ရွာတောင်ပိုင်းမှာမောင်ကျော်ခေါင်းကရေးကြီးတုတ်ပြရောက်လာပြီးတော့ဆက်ဆက်တော့ကြက်ကြက်တူရီလာလာ။မောင်ကျော်ခေါင်းရဲ့စကားကိုဆုံးအောင်မဆောင်တော့ပဲ။ကျွန်ုပ်နဲ့ဘိုက်ကလေးရွာပြင်ကိုအပြေးထွက်ခဲ့ကြတယ်။ရွာပြင်ကိုရောက်တဲ့အခါလေခွက်အထက်ကောင်းငင်မှာတော့ကျက်တူရီအုံမင်းမင်းလွတ်လွတ်ကိုလှမ်းမြင်လိုက်ရတယ်။မနှဲပါလားဆရာတော်။အေးကွာ။ငှက်ချောက်တန်၊တန်မုန်းခောက်တန်၊တုံးခောက်တန်တွေကလေခွက်တစ်ပြင်လုံးညံ့ညံ့ဆူလို့နေပါတော့တယ်။သူရဲကောင်းတို့မြေတီဒါမှမဟုတ်မော်ဆိုးတို့မြေတီကိုနဲ့လက်နဲ့ထက်ချက်မကွာဆိုတဲ့ထုံးစံတိုင်းကျွန်ုပ်လည်းအတင့်ပါလာတဲ့နှလုံးပြူတနက်နဲ့မလုပ်ပါနဲ့ဆရာတော့ရပါရဲကွာဘိုက်ကလေးကစိုးရိမ်တကြီးကျွန်ုပ်ကိုလှမ်းတာတယ်ဒီတက်မကတဲ့တားကောင်လေးပြစ်လာတဲ့မော်ဆိုးကြော်ပဲဟာတတော်ဝါနဲ့လက်နဲ့မများတာလို့တားရဆရာတော့ရဲ့ကျွန်ုပ်လည်းဘိုက်ကလေးတတိပီမှာနှလုံးပြူကိုလွှဲဖယ်လိုက်ရတယ်လက်စွမ်းပြခွင့်မရလို့ဘဝင်တော့မကြမေဘူးချက်တူရီအုပ်ကိုမချိန်မချမ်းနဲ့ကြည့်ပြလိုက်တယ်ချက်တူရီတွေကအောက်မှ6လန့်နေကြလို့ဝဲယုံတာဝဲပြန်နေကြရတယ်ဒီတိုင်းချောင်းလန့်နေုံဖြင့်ကိစ္စပြီးတော့မှမဟုတ်မှန်းကျွန်တော်အကဲခတ်မိတဲ့အခါနီလန်းတစ်ခုကိုစဉ်းစားရတယ်။ဘာလို့ရင်ကောင်းမလဲ။စိတ်ကူးသိရတာနဲ့ကျွန်တော်ကဘိုက်ကလေးနဲ့ရွာသားတွေကိုပြောပြလိုက်တယ်။သူတို့လည်းသဘောကျကြတယ်။ကောင်းနေစရာတော့ကျွန်တော်တို့ဟာကြက်တူရွေးများကိုချောင်းလန့်နေရမှရုတ်တရက်ရက်လိုက်လို့ကွင်းမြေတစ်ခုလုံးတိတ်ဆိတ်သွားတယ်။ကျွန်တော်တို့ဟာကြက်တူရွေးများကိုချောင်းလန့်နေရမှရုတ်တရက်ရက်လိုက်လို့ကွင်းမြစ်တစ်ခုလုံးတိတ်ဆိတ်သွားတယ်။ရွာသားတွေကကျွန်ုပ်မာတဲ့အတိုင်းပုံအောင်နေကြတယ်။လေကွင်းထဲမှာလူတန်မကြတာကြောင့်ကျက်တူရဲ့အုတ်ကြီးကရဲတင်းစွာဆင်းသက်ပြီးတော့စပားသီးများကိုအလူအယက်တိုက်ဖြတ်စားတောက်ကြပါတော့တယ်။ခဏကြာကျွန်ုပ်အချက်ပေးလိုက်တဲ့အခါဘိုက်ကလေးတို့ဘက်စီမှညာတန်ပေးတန်ထွက်ပေါ်လာတယ်။လူတန်တွေကြောင့်စပားစားနေတဲ့ကျက်တူရဲတွေထိတ်လန့်ထပြန်နေကြစဉ်ကျွန်ုပ်တို့ဟာတင့်ပြင်ထားတဲ့ထမင်းစားပကံတွေဒုတ်တွေနဲ့စပားပင်များကိုရှက်ပြီးတော့ပြစ်ကြတယ်။လက်ခွဲတစ်ခုလုံးပကံများပြန်နေပလူပြန်သွားတယ်။ကျွန်တော်ခံမှန်းထားတဲ့အတိုင်းကျက်တူရွေးတွေအငိုင်းမိကအတုံးယုံထိမှန်သိဆုံးကုန်တယ်။ခေါင်းပြက်တဲ့အကောင်ကပြက်၊ခြေပြက်တဲ့အကောင်ကပြက်၊ကိုပြက်တဲ့အကောင်ကပြက်အကြဆုံးများလို့ကျက်တူရွေးအုတ်ကြီးကလက်ပြန်ပြေးကြပြီ။သွားပြီ။ထူးဆန်းပါပဲဆရာတော်ရဲ့
ကျွန်တော်စိတ်ကူးညံထမြတ်ပုံတရွာလုံးကချီကျူးမဆုံးအောင်ဖြစ်နေကြတယ်။ဆရာတော်စိတ်ကူးကောင်းလို့တော့ဒါကြောင့်လဲနာမည်ကျော်ပေးတာပဲ။ကျွန်ုပ်ကဂုံဘော်လို့သူမဟုတ်ပါဘူး။ကျွန်ုပ်ရဲ့ရိုးကုန်ကိုကြုံတိုင်းတရွာလုံးအသိပဲ။ရိုးကူကတရွာလုံးသူ့လုံစာထိုင်စားနေတဲ့ပုံမျိုး။ကျွန်ုပ်ကြောင့်တရွာလုံးချက်တွေသားတွေစားကြပြီမဲ့။ကျွန်ုပ်ကသားကောင်ငငယ်လေးတွေကိုပြရတဲ့မော်ဆိုးအဖြစ်စိတ်ထဲမှာတော့တိတ်ငြိမ်နေမိတယ်။တော့ကတော့ပဲ။ပြားပြားရှင်အိမ်ကယူသွားတဲ့ပုဂံများတွေတစ်ချက်မှပြန်မရဘူးသွားပြန်ရှာချင်းဒီနေ့မှာတော့ကျုံတိုင်းရွာသားတွေကတတူရီသားဟင်းချက်တော့လေပုဂံများမစုံလင်တော့လို့ဝမ်းမတာနိုင်တော့ပါဘူးဒီနေ့ကံမကောင်းပါလားညရစာတုတ်ပရဲ့တနေ့တာအစီအစဉ်လေးမှာအမဲပြည့်ထွက်ခြင်းဟာအဓိကပါဝင်တယ်ဒီကနေ့ကျွန်ုပ်နဲ့ဘိုက်ကလေးမှာနေမွန်းတဲ့အထိလှည့်လည်ပြီးပြင်မယ်လေအမဲတကောင်တမိမှမတွေ့ရှိရသေးပါဘူးဒီနေ့ကံမကောင်းပါလားဆရာတော်စိတ်မလျှော့ပါနဲ့တပည့်ကြီးရဲ့ကျွန်ုပ်တို့ဟာတတော်ဝင်တတော်တက်ဖြစ်ခရီးဆက်လာခဲ့ကြရာပင်မလွန်းလာပဲမောလိုက်တာပါလာတဲ့ထမင်းတို့ကိုစားတော့ကြပဲအရေးကောင်းကောင်းမှထမင်းလုံးစီကြတယ်ထို့စဉ်အောက်မလေးမွေကြီးပြမွေကြီးကျွန်ုပ်ဟာတော်တဲမှာထိတ်လန့်တဲ့ကြောင့်အော်တန်ကြောင့်မင်းဆက်နေရမှာလန့်နိုးလာရတယ်ဆရာတော်အော်တန်ပြနာနာဘဝလားတောချောက်တာများလားအရေးလေကွာအသည့်အနေထားဖြင့်အတန်ကြာရကိုလာခဲ့တယ်။တရေလာသူကောင်းလားမြင်ကွင်းကတန်တော်ဖြစ်ရပါတယ်။ဝေလာဝေးရွာသားမျက်ခိုင်နဲ့လာထုံးအောင်ကဂမုတစ်ခုရဲ့တွင်းထဲမှာထွက်နေတဲ့မွေးအမိကိုဆွဲထားကြတယ်။ကင်ကြပါအောင်ပြုဒုက္ခငါကမအောင်ရဘူး။ဂမုရဲ့တခြားတစ်ဖက်မှာမွေကောင်းကြီးကသူတို့နှစ်ယောက်ကိုလှမ်းပေါက်ဖို့ခေါင်းတရရနဲ့ကြိုးစားနေတယ်။အောက်မလေးကျွန်တော်တို့ဆရာသဘဲနှစ်ဦးကိုတွေ့လိုက်တာနဲ့သူတို့နှစ်ဦးရဲ့မျက်နှာပြင်ပေါ်မှာဝမ်းသာရိတ်တွေရှက်တန်းသွားတယ်။လှုပ်လှုပ်ပေါင်းကဲပေါင်းစားတော့မစိုးရင်ကြနဲ့။ကောရိုက်ရန်အားပောက်ကွဲတန်စုညံမြည်ဟေးသွားတယ်။မွေကောင်းတစ်ခုလုံးကြင်မွားဆုပ်ပြက်ထွက်သွားကသူတို့နှစ်ဦးလည်းအရှိန်ကြောင်ဖင်ထိုင်ရက်လေးကြသွားတယ်။မျက်ကိုင်နဲ့လှထုံးအောင်ကကျွန်ုပ်ကိုအားကိုးကျေးဇူးတင်တဲ့အခြေဖြစ်ကြည့်နေကြတယ်။ကျွန်ုပ်ဟာလွန်စွာမှအရေးမကြီးသောဟန်ဖြစ်နောက်ကအမီးဆွဲထားသူရှိလို့ထင်ရများ။ဒီလိုပါဆရာတော်ရဲ့ကျွန်တော်နဲ့မျက်ခိုင်ပြင်းပြင်းနဲ့တောထဲကိုရှောက်လိုက်ရင်ဒီနေရာကိုရောက်တော့ငွေအမီးတွေ့ရနဲ့ဆွဲကြတာတီးမယ်ထင်နေရဗျဟုတ်ပါတအောင်းလောက်ကြတော့ဂမူဟိုဘက်ကငွေကောင်းကြီးပေါ်လာပြီကျွန်တော်တို့ကိုပေါက်ဖို့လူလူနေရတာပဲဗျာဩမင်းတို့အဖြစ်ကလည်းကွာငူအားထက်ရေအားတန်စရာငွေတွင်ဆိုတာဘယ်တော့မှအပေါက်တစ်ပေါက်တည်းမရှိဘူးမင်းတို့ကဒီဘက်ကအမီးဆွဲထားတော့ဟိုဘက်အပေါက်ကခေါင်းထွက်လာတာပေါ့ကွာမတိတူလှိမ့်မင်းကျွန်တော်လည်းအမဲမတွေ့မဲ့အတူတူကျွန်တော်ကြုံတွေ့ခဲ့ရတဲ့မွေထူးဆန်းကြီးအကြောင်းကိုဖောက်တယ်ချမိတယ်မွေထူးဆန်းကြီးကဒီလိုกว่าဒီနေ့မှာတော့ကျွန်တော်တို့ပြည်ကဘိုက်ကလေးကိုအဖော်ပြုပြီးမိတ်ဆွေမို့ဆိုပန်သူရှိရဘကိုးတိုင်းမှာရွာကလေးကိုအလဲပတ်ရောက်ရှင်နေပါရင်ထိုချင်းကကျွန်တော်ကမသိမြင်နေပြီးအကြောင်းမပါသေးပါဘူးကျွန်တော်ရဲ့မိတ်ဆွေကြီးဟာကျွန်တော်လိုအမဲလိုက်ခြင်းကိုဝါသနာထုံပေမဲ့ဆိုင်ကူးတက်တဲ့အခါမှပဲတောပြက်ထွက်တတ်သူတဦးဖြစ်ပါတယ်။ဒီနေ့ချင်းချင်းတက်တယ်။ကျွန်ုပ်လိုမုံဆိုးမျိုးရိုးမှဆန်းတက်လာသူမဟုတ်ပါဘူး။ဒါပေမဲ့လည်းမိတ်ဆွေကြီးကအမဲပြည့်ပစ္စည်းတွေကိုကျွန်ုပ်ထက်ဆုံးအောင်စုတတ်သူပါ။ကျွန်ုပ်ရောက်လာနေပန်သူကအတက်ကတောကောင်ကြီးများရိုးမာထဲမှာပေါ်ချောင်းကိုသာတပွားပွားပြောနေတော့တယ်။တောကောင်တွေကတော့မျိုးစုံပဲပြုတ်ကြားရင်စင်တွေကြန့်တွေ။ကျွန်ုပ်ကပန်သူပြောသမျှတားကောင်တွေအကြောင်းတော်တောင်အနေထားအကြောင်းကိုစိတ်ဝင်တစားနားထောင်နေမိပါတယ်။ထမ်းပင်အောင်အိတ်အိတ်အောက်မလေးပြထမ်းပင်လုံးလောက်မွေကြီးတွေတောင်ရှိနေတယ်ပြော။အဲ့ဒီမွေကြီးတွေကလူကိုယ်တော့အန္တရာယ်မပေးဘူးတဲ့ကျွေးနွားတွေကိုသာမြှုပ်တက်တယ်။ထူးဆန်းမှပဲဆရာတို့ရဲ့ကျွန်တော်ကပန်သူရဲ့စကားကြောင့်အတော်ဝင်စိတ်ဝင်စားမိတယ်။ဒီမွေကြီးကိုကျွန်တော်ပင်မှာတွေ့ရမလဲပြော။ကျွန်တော်ကမွေကြီးကိုရင်ဆိုင်ချင်လာပြီ။ဒီကနေမိုင်30ကျော်လောက်ဝေးတဲ့နေရာမှာလိုင်ကိုကြီးတွေရှိတယ်ဗျအဲ့ဒီကလာရထင်ရတာပဲထိုချင်းကကျွန်ုပ်ကမုံဆိုးတက်နှုတ်သေးလို့မွေကြီးတွေကိုဖိခတ်ခဲ့ဖို့ခြင်းမရှိသေးသောဝန်ခံရမယ်အေးဗျကျွန်ုပ်အိမ်မကအလှချိတ်ဖို့ရမွေအကြီးကိုတမျိုးပဲလိုတော့တာဗျကြွားတဲ့နေရာတော့ဒေသမရွေးဟွန်းနောက်တနေ့မှာကျွန်ုပ်ပန်သူဘိုက်ကလေးတို့ဟာမနက်စာအစာပြေစားပြရနဲ့မွေကြီးတွေရှိရာလိုင်ကိုစီကိုခရီးထွက်ခဲ့ကြတယ်ဒီနေ့ရောကံကောင်းပါမလားမသိဘူး
ฉันเอาดูอาชูมาดาวเส้นเจี๊ยบพี่มาสาบีตั้งนานใจอ่ะก้าวสิ่งนี้ได้ดาวนั้นจะคุยจอยู่บ่ช่างในบ้านเลยมองเลยตาดาวจอยจี๋เวียมาเต็มเป็นว่าเป็นโอเพียพ่อกาเส้นอยู่เมียเมาในใช้ในยูจีเวกูมีในใจเลยตัวตัววิดาพี่น้องดาวจอยอยู่บ่ใช่เอเชก้าวในเต็มเป็นจะเป็นอามาเวนไทยไรเส้นเส้นอ่อนแต่ไม่เอาใจเลยเส้นตอนนี้ไปเสียดอ เส้นอ่อนแต่ไม่เอาใจอยากกูเลี้ยงสัตว์เช่นกันไม่ได้ส่วนเส้นจีอูซีเดเส้นเอากูมีอะไรฉันเอาดูหาลีนยาโมตัววาตีเลยฉันเอาหาเอ็มเป็นจีตเป็นกูอาการกวยอยู่ปีเส้นจีอูทูเฉียงจีชาไรเดก็ไรฉันนั่นนี่ทางเงินถ้าตัวเลยเส้นนี้พี่น้องแต่งงานตัววงสุนยันเลี้ยส่วนเส้นจีก็อัตแต่เปล่าในวีแต่หน้าแต่เจ้าเที่ยงกูตมารีว่าช่างลาใจฉันเอากาเว้นเทสวาเพ่ แกขมยารัวอาตาเอาเพียอยู่จ้าฉันเอาตัวเสวยไปเขาแกเสียทีนี้ฉันเอาเย่เวชันเวงามูตบหัวใจรัวตาตะอุกาทำไมสามเพ่กอดตายมันน่าสามมาซาจ่าตีว่าวตอเรมาชายเตกเลยฉันเอาตัวมันน่าสามสาบีสักครั้งสมีพี่ในใจสิเส้นเพียนี่รัวตาเรียนบีลาใจเลยลูกบ่าวมือจีลาในวีลาในวี ฉันเอาตัวเองบอกมาเรียนยันสอนเส้นลายจ่าเลยเส้นจีอันนี้อยู่เช่าเด็กค่ะท่านลองเล่าชีเรื่องมวยจีอยู่ด้วยลายชาวอะไรมวยจีอาพี่ท้าเลยเส้นตาเรียกมิวชาเนี่ยฉันเอากระตันนั่นเนี่ยมีอาเชียงยันไรเด้มวยตาว่าสายอาเก่งจงนาโบจะไปจีเย่ปีบอกชาท่ามาพี่ขานี่มามวยจีหาลูน่าชาตัวลูกเทมาเลยลองลงชาชาพี่ตัวยาฉันเอาเลยทุบพี่ชาลายชาเลย อาเชียงซาลุยตัวราจามวยจีอยู่มาที่มาเมาชัวดาเรียวมวยตาว่าซาสีชนะเน้นเน้นลุยตัวไรเปล่าทีมวยอาเมชาวโนเปที่มาเมเลยชัวดาเรียเลยเส้นตาโกอเมียพี่นี่จ้าเซ่ฉันเอาตัวมวยจีนน่ากูสั่งไล่เขยจ้าเอ๋อเปียนจ้ามาอสวยเรื่อยไม่เห่ฉันเอาตัวมวยจีนน่ากูชอบพาลงแข่งเชียร์แข่งไล่ไม่จ้าเอ๋อค่ะอันนนทุสันเนี่ยเจ้าไล่กูเชียวมีไล่จ้าเอ๋อ มือจีเอรีไล่กูเรื่อยมาใช่มาไม่เปล่าเขาบอกกูเป็นตัวฉันว่าไล่กูเชียวมันไม่มาตรงงี้ใส่จริงไม่เอ๋นาเรียมาเลยฉันเอาเย่พากันมอสู้จ่ออุตเตมีเปล่ากูเลยสกัดแต่เนี่ยเปลี่ยนใจอย่างไม่เอ๋ดูที่อากาศเสียจีอัดด้วยงาปองตาตบไปกระเช่นบีเน่ลีดูแล้วมาจีปองมาอียามามือจีรีพี่ตัวตั้งโลตัดดาริพิวจ้าจัดเดอร์อะไรเนี่ยมือจีรีพี่กูตัวตั้งเด็กเชียวมาไป ลิ้นเจ้าเนี่ยพงเจียอยู่ใจยาลาพอกเว้มวยจีตะกาวเป็นเหล่าจีตะเลยส่วนยังต้องแต่งกาจีเนี่ยตาเร็วเตยอย่างไอ้ที่เว้มวยจีตะกาวส่วนยังดาวเสาเนี่ยเตรียมหัวปีกวันตัวละนี่รีพิวกงพาลีโอกเว้ยยาเป็นยาดาวเสาบอกมวยจีรีเส้นหนาไปส่วนยังยังลงเรือจะกามีทุลายใต้เมฆกว่าให้ง่ายยาเร็วจะกาวเวนีวีท่านี่ก็เชิญลุงมิวสุริยา ดาวเสาร์มวยจีรีลุยยุสาบีปูโซป้าตาเรอเลี่ยเจนชี้ใจกว่าพี่นายในกูเป็นตัวเจ้าพี่เลยเอ็ดลูพี่แกบุเรียบีมีหลังยาลีเป็นสบายเปล่าเป็นตัวเนี่ยไปคลิกาลุนซามาเซิงเวนซาจ่าเลยที่รู้เปล่าก็เช่นพี่เนี่ยก็จะชูดาวจีรีมาเลยแรงกางจีรีสีเดียบีพอหูตุ่ดตาเห็นเลยโอจีสาบีเอรีแรงกูเข้าหนึ่งเรียมาหนึ่งเดแต่ถ้าว่าจีรีอะ จุเอรีนวาริโอสู้อยู่มิวเตจาร์เลยแปดตัวเนี่ยไปเคลียร์จอยู่เส้นตัววงชาร์เลยจุเอรีนวาริไล่งอจีเสียยอดตัวเนี่ยช่วงนี้อาจารย์จีจ้าเลยอยากไปรอลีเดียไม่เอาป่าตัวหนาเว้ตัวไม่เปียวทูซามาไปเสียตัวเองแปดตัวเนี่ยไปเคลียร์ไล่งูจีอยู่เด็ดเช่เล่จีไล่จาร์เลยเสียตัวตัดที่ท้าเปียวมวยจีเอรีไล่งูเรียมาชินายเนี่ยเปียวใจดีเลย ฉันว่าไล่กูจีก็เท่ๆเปียกๆพี่นี่เลยไปคลีนเนี่ยเป็นตัวเงี้ยงาเงี้ยกูยี่กงใช้อยู่ยี่กงเล่นโชว์ลายยาวอะไรตัวเล่นเจ้าเนี่ยเว้ยฉันเอาเปียกๆเลยมือทูซันจีจางโง่เนี่ยใครเนี่ยล่าทุ่งอ่างแต่เอาพี่นี่จ่ายเสียตัวก็กูจีเดียวตั้งแต่เนี่ยแล้วไม่เปียกปุ๋ยละมือจีทว่าไล่ลายเนี่ยเป็นตัวเนี่ยไปคลีนสีที่ยำหอบละตัวเราเช่นนี้รู้บอกว่าปลีซี่เช่าแฉเปียกหรอไหม ฉันเอาตัวสก้าเก้าในจ่าเสียนิเวนผิวพิ้วมาตีเมาอีผิวหลายฉันเอาตัวรู้สึกเคยวิปลาสใจอะมูเจ้าเมาอีแต่สามมายาวใจ
ဝီလာဝေးရွာသားတွေပြေးလိုက်တဲ့မွေတပိုင်းကိုရှာတော့မသိမြာတော့ကတော့ပြီဒါပဲလားဟင်နောက်နေ့ကျရင်အမေရောင်စူးစမ်းပါမယ်ကွာထွန်ညားကညစာထမင်းဝိုင်းမှာမွေသားကိုစားနေရပါမယ်လေကျွန်တော်မျက်စိထဲမှာမွေထူးစမ်းချို့တာမြင်အောင်နေမိပါတော့တယ်မနေ့လင်းလင်းချင်းကျွန်တော်တို့နှစ်ယောက်ကလိုင်ကိုကြီးရှိရာကိုထွက်ခဲ့တယ်ဒီနေ့တော့ထူးစမ်းတဲ့အီယာမမွေကြီးကိုဇီဝင်ဖြုတ်ပြင်မယ်ကွာကံမကောင်းချင်းနေတန်းစပဲထူးစင်အောက်မလေးမုံယူစင်ကြီးပြို့မုံယူစင်ကြီးဟာတရက်ကျန်းလိုက်ချေရပြည့်ရပြည့်ရအဲ့ရှေ့မှာနေရင်ချင်းနှွေချိုးကြီးပြို့ခွန်ကူးလိုက်ဟိုက်နွေနွေနွေချိုးမဟုတ်ဘူးမွေမွေဟအောက်မလေးမွေကြီးကျွန်တော်တို့မှာမွေကြီးကိုတွေ့ထားမိလျက်တီးတဲ့ခါမှာတော့လွတ်ရအခက်ဖြစ်နေရမတက်ရပါပဲနဲ့အပေါ်တရွေ့ရွေ့ပါသွားတယ်ဟိုက်ဓလိကားနေလားဆရာတော့အရေးတယ်တကုတ်တတရာကမွေကြီးဟာရှင်လျားလွန်းတော့ဥကောင်းကဘယ်စီရောက်နေမှမသိဖြစ်ရချင်ပါဒါပေမဲ့ဟိုက်ဟိုက်ကြကြကြတော့နေပြစ်မယ်ပြို့တတိဟောဟောလာပြီရှော့ချလိုက်စင်ကြီးဟာကြောက်တော့များဖြင့်လွဲ့လွဲ့ပြစ်ချီဟာနှမောင်းမန်းစာတော်တော့ကျွန်တော်တို့စီတက်တက်လာတိုင်းရှော့ချတော့မွေကြီးတုံခါသွားရတယ်အချက်20ခန့်ပြည့်ရ15ချက်တတိမှန်ခံရလို့မဟန်နိုင်တော့ဝင်ပြုတ်ကျသွားရတယ်အာကြကြဒေါ်လေးတန်ကြီးလို့စုညာစာမြည်ဟိပြီးမင်းမဲရာကြီးဟာကြောက်တော့ချင်းများနဲ့အတူစင်ကြီးအပေါ်ပြုတ်ကျသွားတာကိုမြင်ရတယ်အချိန်နေနေတက်သွားတယ်ကျွန်ုပ်တို့မှာကံကောင်းထောက်မှစွာခြုံပုတ်ပေါ်တင်းခဲ့ကြောင်းတွေ့ရတယ်။ရွာသားတွေရောက်လာတော့"အိုးစင်နဲ့မွေကြီးကိုတပြိုင်တည်းရအောင်ဆွမ်းဆောင်နိုင်နေတဲ့။တော်ပါပြီတော်ပါပြီ။ဟုတ်ပါပြီ။တော့ကတော့ပြီ။ဟင်သိမြင်ပါလား။ဟိုစင်ကြီးနဲ့မွေကြီးရောနေပြင်တူအောင်အိပ်ပြီးဘာရင်အိမ်မက်မက်နေရတော့ဟင်ဝရိယမရှိဘူး။ဘယ်ချိန်အမဲလိုက်မတော့ပြော။အလိုအိမ်မက်တဲ့ဒီနေ့ကံမကောင်းပါလား။ဒီလိုနဲ့ကျွန်ုပ်လဲအမေပြည့်မထွက်ချင်လို့စင်ချင်းပေးရင်စဉ်းစားစဉ်အကြံကောင်းရတယ်။ညီဒီနေ့ဘာနေ့ဆိုတာတတိမရအောင်လားယင်။ဘာနေ့မို့လို့လဲ။ကျွန်ုပ်စင်ထားတဲ့ထောင်ချောက်သေးကိုတားကောင်လှမ်းဝင်လာတာကြောင့်ဖြစ်ပေါ်တဲ့ပိဋိမျိုးဖြစ်ဒီနေ့ကမြင့်ကိုကုတ်ကုတ်တော့စားပေးရနေ့ညင်းစရာချစ်ဖြစ်ရတဲ့နေ့လေကွယ်။လူပြိုကြီးနားရှက်လိုက်တာနော်။မြင်မြင်နဲ့ကုတ်ကုတ်တို့ရဲ့အချစ်နှစ်ပတ်လည်နေ့ပေါ့။ညင်မိနေရမဟုတ်လားယင်။အိုးကိုကိုတွက်ကလည်းမသိမြင်မျက်နှာပုံမှာပန်းနှုတ်ရောင်တန်းသွားတယ်။သူမအလှပကြိုက်တာကိုကျွန်တော်သာအသိဆုံးပဲ။အချစ်နှစ်ပတ်လည်နေ့အမှတ်တရဖြစ်ဒေါ်ရင်သွားတက်ခွပန်းရှာကိုစိတ်ကူးနေတာကွာ။ဟဲကိုကိုတွက်ကတိတ်စိတ်ကူးကောင်းတာပဲ။အခုသွားခုပေးနော်နော်လို့နားချမင်းကတ်လိုက်တာနော်။ဒီလိုနဲ့ကျွန်တော်နဲ့ဘိုက်ကလေးကလက်ဆွဲတော့တားတက်လက်နဲ့မပါပဲ။လောဘဒေါသမောဟမပါပဲ။မစ္စရိယစိတ်မပါပဲ။ရှုမတော်တွေကိုပထမဆုံးအကျင့်စိတ်ကြည်နူးလန်းဆန်းစွာဝင်ခဲ့ရှာပါရင်မသိမြင်ကဘာမှမှတ်မိတာမဟုတ်ဘူးကွာငါလှင့်နေတာဒီနေ့တော့အရေးအဆုံးနဲ့ကံကောင်းဆုံးနေ့ပဲဒီနေ့ကျမှပဲဒေါတောင်တပ်ပင်တို့ကအော်ဆိုင်ဆိုင်နဲ့စိမ့်လန်းဆူပြေကပန်းတွေကလည်းအလှချင်းပြိုင်ရနေချင်းပြိုင်နေကြပါတယ်ဒီနေ့ကျမှပဲကျင်းငတ်တရကားတို့ရဲ့မာကဒတေးတန်ကလည်းချူသေးတန်တာနေကြပါတယ်ဒီကနေ့ကြာမှာပဲကျွန်တော်နဲ့ဘိုက်ကလေးရဲ့စိတ်နှလုံးဟာရရမှာလည်းပြုံးပြောင်းကျင်းနိုးနေပါတော့တယ်ဆက်လက်ပြီးတော့မြန်ရစာတွက်ပြီးကျွန်တော်နဲ့ကြုံတိုင်းရွာဖလားဆိုတဲ့ရုပ်ပြကတုံးလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ဘုံဝတသက်တာမှာအားကစားနဲ့ပတ်သက်ပြီးတော့ဘောလုံးချန်ပီယံဒိုင်းစုတစ်ခုကိုရရှိခဲ့ပူတယ်ကျွန်တော်အိန္ဒိယမှာခြေဆွဲထားတဲ့အဲ့ဒီဒိုင်းစုကြီးကိုကြည့်ပြီးကျွန်တော်တဦးလေးပြုံးမိတယ်လို့အဲ့ဒီဒိုင်းစုကြီးကိုကြည့်ပြီးတော့မသိမြင်ကတော့မျက်နှာရှုံ့နေပါတယ်။တနည်းအားဖြင့်လှောင်ပြောင်ပါတယ်။လွန်ခဲ့တဲ့3နှစ်ခန့်ကကျွန်ုပ်ကြီးရောအုပ်စုများပေါင်းပြီးအားကစားဌာနမှဥက္ကဋ္ဌဒိုင်းစုကြီးဘုံလုံးပွဲတစ်ခုကိုကျင်းပပေးကြတယ်။ကြီးရွာအတင်းအုပ်စု၄စုရှုံ့ထွက်ကန်ရပါတယ်။အဲဒီအုပ်စုမှာကျွန်ုပ်တို့အနီးနားရွာတွေဖြစ်ကြတဲ့ကုန်းပေါင်ထောက်ရှာရုံ၊ပေကုန်းရွာနဲ့ကျွန်ုပ်တို့ကြုံတိုင်းရွာတို့ဖြစ်ပါတယ်။ဘုံလုံးကွင်းကျင်းပရာနေရာကကျွန်ုပ်တို့ကြုံတိုင်းရွာရဲ့စာတင်ကျောင်းရှိဘောလုံးကွင်းကြီးမှာဖြစ်ပါတယ်။အထက်မှာညွှန်ကြားမှုကြောင့်ကျင်းပရခြင်းဖြစ်ပါတယ်။ကျွန်ုပ်တို့ကြုံတိုင်းရွာမှာဘောလုံးကန်တက်သူဆိုလို့ဟုတ်တိပတ်တိမရှိဘူး။တွေ့ရလို့စွဲခေါ်ရတယ်။မင်းယုတ်ကဘောပလာရရုပ်ကဟုတ်လို့လား။ထိုနည်းတူပထမပွဲရှင်ပြိုင်ကစားမယ်။
ထောက်ရှာရွာဆိုရင်ပိုလို့ရောင်းဆိုပါတယ်အသက်90ကျော်အဖို့အများပဲပါပါတယ်ဘောလုံးပွဲကဘောလုံးပွဲနဲ့မတူအပြင်းပြင်းလမ်းရှောင်နေရနေပဲတူပါတယ်မဲအောင်မဲအောင်လူကျော်နေပဲတပတ်90နားဝယ်ဘောလုံးကမရောက်ဘူးကွေးလယ်မှာလူအယောက်20ဘောလုံးကဝိုင်းလူနေရနေတူပါတယ်ဒါပေမဲ့ပွဲပြီးကနေကန်ကောင်းစွာကျုံနှိုင်းရွာမှာချင်းမြကြီးကျုံကန်လိုက်တဲ့ဘောလုံးကထောက်ရှာရွာကိုစီးတဲ့လေဝင်လာပါတယ် ထောက်ရှာရွာကိုတမကဘောလုံးကိုကြောင်ကျစ်နေပြီးကိုရဲဝင်သွားမှလိုက်ဖမ်းနေတယ်ကိုဘူးကွာဒါကြောင့်ကျုံနှိုင်းရွာမှာပထမပွဲနိုင်ပြီးဘိုးလူပွဲကိုတက်ရောက်ခဲ့ပါတယ်ဘိုးလူပွဲမှာတွေ့ရမယ့်အသင်းကကောင်းမောင်ဘောလုံးအသင်းပဲထိုအသင်းကနည်းနည်းရမဟုတ်ပါဘူးခရိုင်ပေါင်းစုံမှာစူပလာရှာဖူးတလို့ပါဝင်ကစားကြမယ်ဘောလုံးသမားတွေရလည်းခရိုင်လက်ရွေးစင်မြို့နယ်လက်ရွေးစင်တွေဖြစ်ကြပါတယ် ဘလို့မှရှင်းနိုင်ပွဲမရှိဘူးသူ့နိုင်မယ်တင်သမို့လားတကြီးပါစီကလွန်ဆောင်မှအနိုင်လိုချင်နေတယ်ရခုရှင်းပြကစားမယ်ကောင်းမောင်ရွာတကြီးနဲ့ကကျောင်းတော်မှာရန်စာရှိခဲ့ဘူးလို့တယောက်နဲ့တယောက်အကြုံးမခံကြအောင်ကဲဥတ္တပေးဘလို့နည်းနည်းဖြစ်ဖြစ်အနိုင်ယူရမယ်ဒါဖြစ်အောင်လို့ကျွန်တော်အကျိုးချောင်းပြောပြပေးမယ်လက်မခံအောင်ကောင်းမောင်အသင်းကိုနိုင်အောင်ဘလို့လုပ်ရမလဲကိုတညာလုံးစဉ်းစားပြီးမနေ့
နေ့ညနေကျင်းပမယ့်ကျေးရွာပေါင်းစုံဥက္ကဋ္ဌတိုင်ဘူးလူပွဲမှာကုန်းမောင်တင်နဲ့ဂျုံတိုင်းတင်တို့ရှင်ပြိုင်ကြမှာဖြစ်ပါတယ်။ဒါကြောင့်ဒီပွဲကိုဂျုံတိုင်းရွာသားအိမ်ပေါင်းစည်ကလေးလူကြီးမကြံလာရောက်ကြည့်ရှုအားပေးကြမှာဖြစ်ပါတယ်။တကယ်လို့လာရောက်အားမပေးသူကိုတကြီးမှ၃ရက်ထိတ်တုံးခံအရေးယူပါမယ်။ဒါကြောင့်မပြတ်မကွက်အားပေးကြပါရဲ့နှိုးဆော်အပ်ပါတယ်။ပုံတကြီးထိတ်တုံးဟာကြိုးဆိုနေတယ်။ကျွန်တော်ရဲ့အတန်ချဲ့ဆက်တန်ကြောင့်နားထောင်သူတွေမြစ်တာပို့တာတယ်ဒီမှာအလုပ်တွေပြက်ပြီးတော့တွားကြည့်ရအောင်မယ်ဟုတ်တယ်ဒင်းတို့ကမြင်ကြောထားတာတွားအားပေးရမယ်တဲ့မတရားလိုက်တာကိုရွာအတင်းနိုင်စေချင်ပါတယ်တော့ဒါပေမဲ့အမိန်ကြီးနေဆိုတော့တလန်းဝင်တလန်းထွက်အတန်ချဲ့ဆက်နဲ့ပြောဆိုရလို့ကျွန်တော်မှမောသွားတယ်ဥတုပီဘောပွဲလာကြည့်ရသူတွေကိုဘာကြွေးမှလဲနင်တို့ကြွေးဖို့နေနေတတ်တာဘောသမားတွေတော့ချက်ဥမကြွေးနိုင်ဘူးကျွန်တော်မှာဘောလုံးပွဲအတွက်လိုက်လံနှိုးဆော်ရသလိုနေ့လယ်မှာဘောလုံးသမားတွေကိုဘယ်လိုကစားရမလဲကိုဆရာလုပ်ပြီးတော့ပညာပေးရတယ်။ချစ်တယ်။မင်းကဂိုးသမားဆိုပေမဲ့တယောက်ထဲနေတော့မရဘူး။အေးမမင်းမဝင်စောက်။ဂိုးသမားနှစ်ယောက်မထားရအောင်ဗျ။ဟေ့ဒီပွဲမှာငါထားတယ်။ဘသူပြောမလဲ။ကိုကိုရဲဂိုးမဝင်ဖို့အရေးကြီးတယ်။ဖြစ်နိုင်ဂိုးသမား၃ယောက်တောင်ထားချင်တာ။ကြားဘူးပေါ့။တာကြီးနဲ့မြင့်ဆောင်မင်းတို့ကရှေ့တန်းကဆိုတော့အရေးကြီးတယ်။ဘောလုံးကိုခြေထဲရောက်တာနဲ့ရှေ့ရကိုးပေါက်တဲ့အတင်းဆွဲပြေးဆွဲထားစမ်းအနာကက်လာတဲ့ကောင်တွေကိုတထောင်နဲ့တော့နေရင်အောက်ကွာဟာဒါဆိုရင်ပြစ်ဒဏ်ပေါ်ပြီမှာပေါ့ဒီအတွက်စိတ်မပူနဲ့ကွင်းလေဒိုင်းလူကြီးလုံးမဲ့ဒိုင်းလူကြီးဦးစန်းမြေညိုင်းသားမျိုးကငါနဲ့ခင်နေပြောထားမယ်။အော်ဘောလုံးကန်တာလေတရားရုံးလို့လုံးလို့ရတာပဲလားမင်းတို့မရှိနဲ့ဘီယာစီချက်တိုင်းနှစ်ယောက်ကိုလည်းမမြင်ကြအောင်ဆောင်ဖို့ရွာလူမိုက်ချက်ကြီးတို့ကကြိမ်းထားပေးပဲ။ငါပြောတဲ့အတိုင်းလုပ်ထားပဲ။ကောင်းလိုက်တဲ့ဘောလုံးမီးဖြူဟာကြီးပါလား။ဘာကွာ။ဟိုကောင်ခုံမှုနဲ့ကြော်စိန်။နောက်ချစ်ဦးတို့ကတော့နောက်တန်းသမားတွေဆိုတော့အရေးကြီးတယ်။ဘောလုံးကျွန်လာပြီဆိုတာဒီမှာတွေ့လား။ကျွန်တော်ဟန်မူအရာနဲ့တစ်ဖက်လူကိုအတင်းဖိထားဟန်နဲ့ဘေချရာကိုခောက်ပြီးမတိမတာခြေထူးဟန်ပြတယ်။စိုးဘူးဟာတွေ့ရမဟုတ်လားတပတ်လူကိုအဲ့တလို့ဖိပြီးခြေထိုးရတယ်အေးတကယ်လို့လွတ်သွားရင်တိုင်းပြင်ထိုးပြီးအဲ့ဒီလူခြေထောက်နှစ်ဖက်ကိုလှမ်းဆွဲပြီးတော့ဒီလိုမှောက်ကုန်လေးကြသွားလိမ့်မယ်ဒီချိန်မှာမင်းတို့ကအိုင်တင်ကောင်းမှုအလုံးအရေးကြီးတယ်ရုပ်ရှင်တင်နေနေမှားနေပြီမင်းတို့မြေပေါ်မှာလူးလိမ်ပြီးတော့တအားအားနဲ့ဩဒိုင်လူကြီးကိုငိုယိုပြီးတော့လူချခံရတယ်ဆိုတာပြောအာနေကင်းကြောင်တော်ကြီးလူချသွားတယ်ဒီလိုနဲ့ဘောလုံးပွဲအချိန်ကအနီးကပ်လာပါတော့တယ်ကျွန်တော်ကြောင်ညာမှုကြောင့်လကောက်တကြီးပါစီရဲ့နမေပါလို့လကောက်နောက်ဆက်တဲ့ထိတ်တုံးဆိုတဲ့ပြစ်ဒဏ်ကြီးကြောင့်လကောက်ဘောလုံးကွင်းကကွင်းလုံးညွတ်မတက်ပြည်နေပါတော့တယ်ကျွန်တော်ကဘောလုံးသမားတွေကိုလမ်းညွန်ပြေုံနေမဟုတ်ဘူးအားပေးကြတဲ့ပရိသတ်များဝင်အနိုင်ရအောင်လမ်းညွန်ရှာပါတော့တယ်ပရိသတ်လည်းဝိုင်းကံမဲ့ဟဲ့ဒီလိုနဲ့ဘောလုံးပွဲကစပါတယ်
တိုင်လူကြီးရဲ့ပွဲစားအခရာမှောက်တန်ကြားလိုက်တာနဲ့ကောင်းမောင်ရွာဘောလုံးသမားတွေကလင်းလင်းမြန်မြန်နဲ့ဘောလုံးကိုဆွဲပြေးလာတယ်။ကြုံတိုင်းဘောသမားတွေကမက်ပဒါမီလူဖြစ်ကုန်တော့တယ်။ဟဲ့ဟဲ့လွတ်ကြပါအောင်ရက်ကန်ရက်ကန်နဲ့ဟာကြည့်စမ်းဘောလုံးအမများမက်ပဒါသားငယ်စုံတော့တယ်လို့ပဲမကြည့်ရလိုက်တာကောင်းမောင်သားရဲ့ဟာဒီတိုင်းကြည့်နေကြုံတိုင်းဂိုးပေးရတော့မယ်။ဟုတ်တယ်ဂိုးတော့မပေးနိုင်ဘူး။မပေးလို့ရမလားဟိုမှာကိုးတဲ့တော့မယ်။အိုးလွဲပါတယ်။ကိုးရှိမှာပွဲကြည့်နေကြတဲ့ကြုံတိုင်းရွာသားကကုန်းမောင်ရှင်ရန်လူကိုတရေခွင်းနဲ့ဖြတ်ကနေပြစ်လိုက်တယ်။အောက်မလီစက်ကနေမျက်လုံးဖြစ်သွားလို့ကိုးကံပဲချက်တော့တုတ်ဆိုင်သွားတယ်။ကုန်းမောင်ရှင်ရန်ကလူဘာဖြစ်မှန်းမသိပဲမျက်လုံးအောက်ကရှက်လိုက်တယ်။အာနားတယ်။ဒိုင်းလူကြီးကပြေးလာတယ်။ကြုံတိုင်းကိုသမားကမြေပေါ်မှာလှိမ့်နေတဲ့ဘောလုံးကိုဒိုင်းမင်းထိုးဖမ်းလိုက်ပါတယ်။တေတော်ရင်ငါပါလား။ဘာဖြစ်တာလဲမျက်လုံးကိုတခုခုပြစ်လိုက်တယ်လို့ပဲဒိုင်လူကြီးကပြိသက်ထဲလှန့်ကြည့်ပါတယ်ကုန်းမောင်ပြိသက်ထဲမှာတာကီးကခက်တီတီနဲ့ဒိုင်လူကြီးကျွမ်းမီးပိုးကောင်လေးတွေရှိတယ်အဲ့ဒါဝင်းကြိုက်တာဖြစ်မယ်ဟုတ်တယ်ကွာမျက်ခန်းတော့နေသွားတယ်ဘာမှမဖြစ်ပါဘူးဒီလိုနဲ့ဘောလုံးဆက်ကန်ကြတယ်ခြေအသားကဥပမာနှိုင်းစရာပဲမရှိတော့ဘူးဘောလုံးကကုန်းမောင်ခြေထောက်ထဲမှာသာရှိပါတယ်သူ့နယ်ပဲနေမယ်လို့ဘောလုံးကပြောလိုက်မယ်ကြုံတိုင်းကိုရှိကရွှေစင်ညူဝဲတယ်လို့ဖြစ်နေတယ်။ကြုံတိုင်းဘောသမားတွေခမတောင်မင်းမကင်တိုင်းမြောင်မင်းမကင်တိုင်းဖြစ်နေတယ်။ကြုံတိုင်းဘောသမားတို့အခြေအနေကိုကြည့်ရင်ကျွန်ုပ်စိတ်ကမခံစားနိုင်ဘူး။တကြီးပါစီရဲ့နိုင်မဖြစ်မယ်ဆိုတဲ့စကားကြောင့်ကျွန်ုပ်ကိုယ်တိုင်ကွင်းပေးမှာစတင်လှုပ်ရှားတယ်။ငါဝင်ပါရမယ့်အခြေအနေပဲ။ဥတ္တပီဖဖြစ်ပွဲကြီးပရိသတ်တွေကြုံတိုင်းကြုံတိုင်းကွာလို့အော်ပေးလိုက်ချေရတကွင်းလုံးကြက်သိန်းထဆရာမိုးချင်းတန်လို့စူညံစွာထွက်ပေါ်လာတယ်။ကုန်းမောင်ဘောသမားရဲ့ဂူးရှိမှာကံမဲပြုတ်လိုက်စဉ်ကြုံတိုင်းပြိသက်ကြီးဟာရှူးရှူးလို့အော်ကခွေးအောင်နဲ့အတန်လှုပ်ကြတယ်။တပတ်ဘောသမားရဲ့ကြောက်နေကြပြီ။ဘာရီလဲဟာအတန်နဲ့လိုက်အော်တာပဲမဟုတ်ဘူး။ယူလာတဲ့ခရမ်းကျင်သည်ဇီးသည်နဲ့၎င်းတရေကွင်းတို့နဲ့၎င်းပြက်ပေါက်ကြတယ်။ဒန်လူကြီးအလစ်ဆိုတော့ဘောသမားရဲ့မတက်နိုင်အောင်ကျွန်တော်လည်းကြုံတိုင်းကိုရိုင်နောက်မှာရှေ့နောက်ပြေးရင်ဘောလုံးသမားတွေကိုအားပေးရတယ်။ဟုတ်ကောင်။နောက်တန်းကထွင်ရင်ဘာလုပ်နေရလဲ။ရှက်ကြည့်နေရလား။ကုန်းမောင်ရှေ့ရန်ကောင်ကိုလုံးနဲ့ဝင်တိုက်ငါပြောတဲ့အတိုင်းလှည့်ချဒိုင်းလူကြီးကိုနာကျင်အောင်လုပ်ပြ။ကျွန်တော်ပြောတဲ့အတိုင်းထွင်ရင်ကုန်းမောင်ရှေ့ရန်လူလက်ပန်းလုံးတလို့ဝင်လုံးပြီးသူ့ခန္ဓာကိုမျက်ခင်းပေါ်ဘုံကနေပစ်ချပြီးတော့ပါးစပ်မှတက်အားအားနဲ့អော်နေတယ်။ပရိသတ်မြန်မာထုံးရင်လူချခံရပြီးကြုံတိုင်းပရိသတ်ကတကွင်းလုံးဆဲဆိုစူပူဝင်လာပြီးကုန်းမောင်ဘောသမောင်ဆဲဆိုကြတော့တယ်မယုံမှနဲ့ကွာဒါပဲဟေးဘာလုပ်တာလဲတည်သွားကြလို့လားဒါကြုံတိုင်းကွင်းကွာဘာလူပေါင်းွာလဲပါကျိုးသွားမယ်ယောက်ျားမိန်းမအတန်ဆုံးကြောင့်ကုန်းမောင်ဘောသမားရဲ့စက်မကစားဝင်ကြတော့ဘောလုံးတည်လာတိုင်းဝိုင်းအောင်ကြတယ်ဘောလုံးကရှေ့ဆက်မတက်ရဲတော့ဒုက္ခဒိုင်လူကြီးကတခြားရွာမှာဆိုတော့ရွာကလူများကိုကြောက်ရတယ်။ထိုးခိုက်တကြီးပါစီကျွန်ုပ်ထံကိုပေါက်ချလာတယ်။တိုက်ဆက်စင်ဖို့နေနေတတသူတို့ကိုယ်တိုင်ပဲကွင်းလုံးပြေးအားပေးနေတဲ့ပရိသတ်ကိုရှိန်လို့ရောင်ရောင်မမပဲဖြစ်နေတယ်။ဟေးမကိုင်းနဲ့လေ။ကျွန်ုပ်လဲအော်ဟစ်နေတဲ့ပရိသတ်များအားပေးရင်ရှည်တန်းတိုက်ဆက်မှုကြော်ကိုနဲ့ကြည်လင်ဟုတ်ဟိတ်ကောင်ခွေးပုနဲ့တုတ်ပေါ်ကျွန်ုပ်ကွင်းပြေးမှာလှမ်းအော်တယ်။မမြင်ချင်အောင်စောင့်နေတယ်နောက်မှတတိယပြီးတော့ဟိတ်ကောင်ကြိုကိုကိုနဲ့ကြည်လင်အဲ့ဒါလိုလှုပ်ပါအိမ်နမေတွေနမေပြက်တွေရှောက်ခေါ်နေပြန်ပြီထိုအခါမှဖြတ်ခနဲလှည့်ကြည့်ကြတယ်။ဘာလဲဂိုးရဖို့အရေးကြီးတယ်ကွဒီတခါဘောလုံးရရင်ဂိုးရှိကိုဆွဲပြေးဂိုးရှိမှမင်းကိုလိုက်ဖြတ်တဲ့ကုန်းမောင်ကိုသမားရှိမှလူရိုက်ခံရတယ်လို့ပြစ်လဲချပြီးတော့ပတ်နေတည်တောင်းကျွန်တော်လမ်းညွှန်မှုကိုခေါင်းငိတ်ပြပါရယ်ခဏကြာဘောလုံးလွတ်ထွက်သွားတာကိုကြိုကိုလင်းမြန်စွာဆွဲပြေးတယ်ကုန်းမောင်နောက်တန်းလူတွေအုတ်တိုင်းတပွဲပိတ်ထားလို့ကြောကိုကိုဘာမှမလုပ်တတ်ပါဘူး။ထိုချိန်မှာကျွန်ုပ်ရဲ့နီးပြတုံတင်မှုအတုံးချပြီးကုန်းမောင်နောက်တန်းလူဝင်တိုက်လဲချပြီးတော့တအားအားနဲ့អော်နေတော့တယ်။ကျွန်တော်လည်းပြိသက်ကြီးကိုပနတိပနတိလို့អော်ခိုင်းတယ်။ပြိသက်ကြီးကတယောက်တစ်မျိုးချားကဘောလုံးစကောက်မသိပဲဝိုင်းချဝိုင်းချဆိုပြီးတော့တသက်မထင်းထွက်လာချေရဒိုင်းလူကြီးရောတစ်ဖက်ဘောသမားတွေပါကြောက်သွားတယ်။နောက်ဆုံးပရိသတ်ညီအောင်ပနတိပြလိုက်ရတယ်ပနတိကိုကြောက်ကုတ်ကန်တော့မယ်ကျွန်ုပ်ကရင်တထိတ်ထိတ်နဲ့
nhà ấy gà cho nó ở chạy bên lại đàn nè có mà cô xin nào mà quá lia mà bị nó lũ ô cha mà nè chứ bà đấy khai nè tại thiết bà mà là thái lưu chí kìa mẫu đàn nè cho cô cả mà đấy bó lâu ngà mà kiểu phi phi lì thái bí mẹ nhà ấy ấy lãnh nạp bồn tì quý ngà cô ta mà chạy bào khai biên biên thị tòa lộ cô ta mà gà nà cô lệ dị bó lâu lì ngà sẵn mô xe cô bảo thầy ở quên tòa bà đó đấy thầy quên lâu xu nhà tăng ngà mỗi bộ gà tạch cha mẹ nào thác còn lọc bà đấy thì lúc này nó sẽ mù nhỏ xoá phía cho nó đủ trong này tên ngã có màu tình ngủ tự cú này anh này chú lại bà đó đi sự bí bê mà mưu gà sau này đấy chế bài ô kê thạc gà mong đi đi nên chỉ bị sư phân lao ổ ở tên khó sáng chỉ ủ mập bì bè cho nó là thầy ổ thê bì lại bà đó đi thì phân lao gà em mất tên nhá này bố lộ tên này mất tên màu thì ở tên này ở ngoài bì rồ kê xá bì đấy trong này cho tôi cho tám nhà tuổi chín nhà nào bà lâu rồi khó sáng út đồ bì phân lao hiểu bà thì lúc này cho nó mà bố lộ sư phân lao ổ tất khá kai xa kẻ bù rế rồi tên dùng lại bà rộ mấy xuyên sẽ là bì rộ nhà nhà xa đồ bì cho nó nên mẹ tên giảm nhà sổ rế sẽ là liều tên sạp bì tòa mà chạp bà rí đến đi mà rồi cho lê gồm lên sao thoát kẻ xe yà thô mẹ tâu yên yên xì mà lưu lý ngay ở ô sư này tuy lại xa lộ vui nhau xa xử mì đấy hê bà rí phía này trả lê thô mẹ tâu cả cho nó gồm nhà nà nè vẫn ta à yà phía tòa bì ở đó bê út đó bê thì mà đó lê tòa yên chung tư con xa lạ lộ ở đó xì bè lý chăm lù hạ em mà mô hình chất thả lộ nó cứ xa yên tê mê tê nhìn khổ nì trả ra ở đó hôm hộ bèo bèo xa màu cho nên lê ở đây nghe xem xa bì rõ hạ mà xa nè sau nè mù nè mất tê ưu tí tê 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 kê ngá nhà mà là mà yêu yên xa chì lê cho nên xa gà chào đó mê đầu mà bèo rõ cao nè anh đi em biết xe nè thả sau yên lê mù hoa chạp bì nè bì sống tao mà nếp chạm mà chạy đỏ mẹ. Chân nó ở đây lộp dấu sổ vì nó tên nên mình đã tự tin xu thiết khu cha lại xa ấy. Nhà cả đồ mến đâu dạy dạo cha suy màu lý. Mũ mũ nè bìa là bì nhà rin trên sống lý ưu tập bì rõ mũ hình này xa rẻ đỏ. Mà nè lý này cha rõ mà xu này mẹ kê này ô nè lộ. Xe lý cô nè mưu xíu bì à yô. Hù à lý mất đất này lộ. À khu mẹ ta xí ngủ bù lại xa bì. Chân nó cả ăn hồ xa bà ấy. Mà nè chân nó giấc cá gồm mà dùng chí lộ. Đồ mê đồ yào cha xí ngủ tay hà chê bì. Tì này nè nó. Đi lô phía bia bì tông yên khẳng cha rẻ khá. Thân đô rê mà thay yi tăng nè yên. Mong ý bù tì yào ấm yêu tì thuật bì tì sông nì ra gù tù yà rè. Anh là ngủ tì tăng thà bì. Thà chính nè nhanh tà mà xế tập hồi yào xì là bì rò xế xì rò rè. Bài xên cù bì tì mà nhấn nà lì xí yên lào tà xì rò rè. Xì hà rù yè. Thì bì ngà tì thay yi bà bè. Thì yào vãi nùy à lông tạo cha rà bè. Tì yên á lâu tìm áo ấy. Tất cú rõ xì đấy. Mà nè thế à, màu ý bố tạo nì ra. Tạo đá lại tất đồ mía nì vì. Thá cháu mía là xì à. Xế mù lê khóng xa nì đấy. Thu ạ cái, chân hồ xế tất tạm nhà xì ủ tu vì tòa vì. Màu ý bố yếu thay nè mì rẻ mì rượu lại chê mì lại đấy. Các khoa tì xì bê chì lọ. Ngập yô tì mùi. Ha, hô bì bì hô. Sắc khăn mù chì hô bì. Bà hô đá lại bìa. Đi mà tư yà khăn đuôi bì bì hô. Bé mà lấy biểu thấp đi toa vậy là à thà biểu làm hậu bảo thì mà tôi mi để mi lý thì à khang à thì tim mui ngập biểu thì bia bảo sai luôn đấy bia mà thà thầy yên này tim mui ngập biểu thì lớn hoa mình đều sai thì đấy đấy à cứ hàng cả thầy yên này ngập biểu thì tập phi lâu mi thay bộ mấy bia hậu đấy mong ý bù thầy đo đấy vừa là rồi ngập biểu thì phi chiều xuôi là rào tuổi đấy sau hậu trang ngà cái bia chỉ bia lại đài ồ, đã chào. Sẽ sẽ khám mưu chí cả, khá ngủ cậu cả sinh ra nhà chân này. Hồi yên là ưu tập bì. Học bà rè, xa rè mà chân hồ phát bù ra. Nông kia rè chào này cả, cô bà màu thay yên tạo bì tì ra lè. Thì lô bè ngà bió thì nè mì lù. Kè, à láng gồm nhanh ta sĩ hồ mà sẽ tay yà mà bè. Chân hồ cả tây yà khám ngô phô mì lại lù, mì mì cổ cổ bì tì phì à bà rè. Thuơ khai, ta chí bà sĩ hà chân hồ bất khôn xài bì. Khám nhá biểu ra hô yên là. Ồ, hô lù bè tì nì bì lì. Sáng mất đồng nè. Ồ, lì là bì mà biểu ra. Kè, đá xô yên ạ khu. Chân hô xa là rè bê nè tì nè bia yì bà phía lè biểu xa. Chú ra bó hè. Chân hô lè xe xa hẹn biểu bì. Hả? Bia yì nè bê nè tì xa yì tì rô mật tiểu. Ấn ô ạ lì mè.
เจ้าสาธาจามีบ้ามาไม่เพียบเป็นเนี่ยดีเนี่ยพี่ยายสายดีลูกอ้ออันไม่สละตีตาไปไม่ยอมลูกอากูสาเกล่ะอากูอ้ออันล่ะแต่จีอันจะน้องกูช่วยได้เฉยไปลูกอ้อเลยมาจะน้องลูกสังกังลบไปเงาเบี้ยวดีดีอยากแข่งกูช้าไล่ไปพ่อบ้าละน้องตัวนี้จะน้องเลยแต่จีเองกูช่วยกิสาตะคู่ชี้อันเนี่ยมันน่าเศร้าเศร้าเป็นชาวเขวาร์เลยเกล้าทายสว่างเศร้าเศร้าซีซีบ้ากิสา แต่จีก็เอเชียก็เปลี่ยนมาเป็นเบลซีช่วยๆโอ้ชินุยเจนี่มีนี่เลยจะเอาเลยแต่จีโอ้ลายเกษาเปลี่ยนเองสิช่วยเลยมาไม่จุยก็แปลงเลยแต่ฉันเองช่างลาไปแต่จีแต่จีใจเด็ดสีดีเลยก็เลยมาคู่กันอู้เปียบยาลาปุระแต่จีอ่ะสีดีใจตัวเป๊ะเฮ้นี่อ่ะชีสีเป๊ะล่ะอู้เปียงสีเป๊ะอ่ะลองจีเลยมาลามาละแต่จีก็ เปียวเปียวประกันกูอเมียนซงและซาตะเป้แผ่นในมาสีดิวตะลองไปตะลองซาบาร์เลยจะเอาเลยจีนี่ไปมาตะที่ยากาแต่จีเปียวเปียวเนี่ยสีดีมันเตียวติดใจจานยี่เสียมาจ้าไม่เบาซาเราปรับเฉลยวันโชว์เลยไหมจานยี่เสียเป้าเกียร์มาเปียวเนี่ยอุดตะเป้จะเอาเลยบลูมาเปียวสมัยยาโลลุท่าระยาบาร์เลยน้องนี่มันเนี่ยตะจีตะเทงอ่ะตะยาลงหัวเปลี่ยนตัวเลยตะเทนทุบาร์เลยยากาตะจีวันในตัวโล แต่ยาลงไม่ตอกซีมูลิโอคอบิซีตัวนายอะไรแต่จีอาเปียตัวไปรู้เอียอะไรเล่นนี่เลยฉันก็จะไปวันตายามละวันนี้ยามนั้นมันเตียวถ้าพี่แม่น้องสะดวกสักสู้จ้าจะยอมลงงานฉันก็มีสังทูจ้าเลยแต่จีก็เลยวันตัวอังลูซีตีเรือกูตัวไปเจียอัดเต็งจุดตัวเลยเลยที่ลูจีใส่ก็ไม่ใช่หมาอุดอแล้วการนี้แต่ยังแข็งช้าจ้าเลยที่นี่ก็มาเก้ามาละประเดี๋ยวนี้เช่น น้าอยู่ที่มาเลยจะมาเรียนเช่นนี้นี่แสดงก็มีอาสาโกเดินเส้นไปต่อมาเพียบไปอากูหลงอยู่อาบีน้าเสน่ห์อัตวัลเลยจีซูมีอาเจตมาเลยเช่น